မင်္ဂလာပါနွယ်နွယ်မင်္ဂလာပါမတွေ့တာကြာပြီနော်မင်္ဂလာပါမေတိတာမေတိတာမင်းတိရာမင်္ဂလာပါကျွန်တော်ရဲ့အခုတော့နှစ်ယောက်ပဲပေါ့လေနော်ကျွန်တော်တို့ရဲ့နိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါဝါစိနိပြပြည်သူများအားလုံးအေးချမ်းကြပါစေဘေးကင်းကြပါစေဆုတောင်းပေးပါ live မပြောရတပတ်၁၀ရက်လောက်ဖြစ်သွားမှတည်းနော်ခကြီးသွားနေတော့ကြီးရလေဒီဘက်ရန်ကုန်ကိုသွားဖို့ကြတော့ကားနဲ့သွားမရေဘူးဒီဘက်ញိုင်လေးញိုင်ကလေးကနေပြီးတော့တထုံဝီလင်းကြိုက်ကောဟိုးစစ်တောင်သာအထိလမ်းကျိုးတိတ်ပြီးတော့မှစိတ်မချတော့ဟုတ်ကဲ့9ရက်တဖြည်းဖြည်းနဲ့တော့ရောက်လာကြမှာပေါ့ PDF တို့ဒီ KNU တက်မဟာတက်နေမြေသူတို့ကတရားတွေမိုင်းခွဲတာတို့ဒီလမ်းပေါ်မှာသူတို့တက်လာတာတို့အဲ့အမျိုးတွေရှိတက်တယ်နော်ရှိတော့ကိုနဲ့တွေ့မိတ်ဆွေဟောင်းတွေတွေ့ကြတယ်ဆိုတော့ကို့ကိုပြဿနာဆာမှာဆိုလို့အဲ့တော့မတော်ရဲတော့ဒီဘက်ကလေရင်နဲ့မော်လမြိုင်ရန်ကုန်လေရင်စီးအဲ့လိုသွားရန်ကုန်ကနေပြီးတော့တခါနေပြီးတော့တခါနောက်ခရီးတစ်ထောက်ပေါ့မနေ့ကလေးကနေပြန်ရောက်ဖို့လေရင်လက်မကကိုကကတ်ပြီးတော့မှမှာတော့လေရင်လက်မကမရတော့ရန်ကုန်မှာတရက်ထပ်ခောက်အဲ့လိုမျိုးဖြစ်ရန်ကုန်မှာတစ်ချက်ဝင်ပြီးတော့မှဒီစာအုပ်အခုဒီကျွန်တော်ရဲ့တရားဝင်တော့မြန်မာနိုင်ငံထွေးအလန်စာအုပ်အခုမှားတဲ့လူတွေတော်တော်များတယ်စုရပါလို့လားမသိမှားတဲ့လူတွေတော်တော်များဒီစာအုပ်ကဒီမှာတိတ်မရှိတော့မရှိဟုတ်ဥတ္တရာလာတော့မရှိတော့ဆိုတော့ဒီစာပေတိုင်းတွေကလည်းသူတို့မှားကြတာတွေရှိတယ်ရှိတော့ကျွန်တော်စာအုပ်ထပ်ထုတ်ပြီးမှာပေါ့နော်ဒီစာဖတ်ဒီကြကြောင်းနေတော့မြန်မာနိုင်ငံထွေးလန်စာအုပ်ကိုတနင်္ဂနွေလုံးမှာရှိတဲ့ကျွန်တော်တို့ရဲ့မိတ်ဆွေနိုင်ငံသားတွေဝါစိနိပြအားလုံးပေါ့လေနော်ဖတ်ရမှာပါနော်ဖတ်ရမှာကျွန်တော်ကဒီတနင်္ဂနွေလုံးအင်အားစုတွေအားလုံးကျောင်းသားလူငယ်နိုင်ငံဝန်ထမ်းတွေဤသူရောပေါ့လေနော်ဖတ်စေခြင်းနဲ့ဒီစာအုပ်ကိုဒီစာအုပ်ကအင်လီအစိုးရလက်ထက်တည်းအနေနဲ့ရေးထားတာဒီကနေ့နတ်ဆာကအစိုးရတက်လာမှရေးတဲ့စာအုပ်မဟုတ်ကျွန်တော်စာအုပ်အကြောင်းလေးပဲနည်းနည်းပြောလိုက်ပဲဒီကနေ့ကတော့နိုင်ငံရေးအကြောင်းလေးတိတ်မပြောဒီစာအုပ်အကြောင်းနဲ့ဒီကို50ရပျောက်သွားတဲ့ကိစ္စလေးပေါ့ဒီစာအုပ်အကြောင်းပေါ့နော်ဒါကတော့တကြောင်နေသောမြန်မာနိုင်ငံထွက်လန်းမြေပုံကျန်းစာအုပ်လည်းတော်တော်ကောင်းနေပြန်ကောင်းနေဆိုတာဒီစာအုပ်ရဲ့ဒီဟိုဥစ္စာပေါ့စာအုပ်စာရွက်သားတွေရောဒီဘက်ကမျက်ဖုံးစာဥစ္စာဒီမျက်နှာဖုံးတွေတော်တော်ကြီးကိုအစ်စ်ဥစ္စာဖြစ်တယ်ကျွန်တော်တည်တည်ဆည်ဆည်လုပ်တာတေချာဆိုတာဟိုပြီးစက်လွယ်ပေါ့စာအုပ်ဖြင့်ပြီးရောဒီလိုမျိုးမဟုတ်ကျွန်တော်တို့က
ငွေငယ်ရတဲ့အလုပ်တစ်ခုလုပ်ရဲ့အဲ့လိုမျိုးပေါ့အကောင်းဆုံးဖြစ်အောင်ဒီလိုမျိုးစိတ်ကူရှိတယ်ရှိတော့အစာအုပ်ကိုဘယ်သူပဲဖက်ဖက်မဖက်ဖက်တပြားမပြန်ရသည်ဖြစ်စေမရသည်ဖြစ်စေကိုယ့်ရဲ့အစာအုပ်လေးကိုနည်းနည်းအစာအုပ်ရဲ့ဥစားပေါ့ပါခေါ်လေအသာအနာပေါ့လေအဲ့လိုမျိုးအဲ့အလေးကိုတိတိကျကျလောက်တာဆိုတော့ဒီစာအုပ်ကိုတနိုင်ငံလုံးဤသူတွေနိုင်ငံရေးအင်အားစုတွေနိုင်ငံရေးသမားတွေကျောင်းသားလူငယ်တွေနိုင်ငံဝန်ထမ်းတွေခုနကပြောတဲ့အားလုံးတက်နိုင်ရောပြည်သူတွေပေါ့ဗျာဒီဘက်က EU တွေတက်မတော်သားတွေဒီလိုတွေအားလုံးဖတ်စစ်ခြင်းဖတ်တဲ့အခါမှာဖတ်ပြီးရင်ဒီစာအုပ်မီးဆိုးလိုက်လို့လည်းရတယ်အပေါက်ကြရတဲ့ရေးထားတဲ့အဲဒီလိုမျိုးရတယ်ကြိုက်တယ်လို့ဆုံးဖြတ်လို့ရတယ်အဲ့ဖက်ဆေ့ချင်းတချို့ကတော့ပြောတာပေါ့ဒီနတ်စကားအစိုးရလက်ထက်မှာလာထုတ်တဲ့စာအုပ်ဖြစ်သွားတာဖြစ်သွားတော့ကျွန်တော်ကြားတာပေါ့လေနော်တချို့သောပုံကိုယ်တွေကစာရေးဆရာတွေတချို့ဖြစ်မှာပေါ့လေနော်ကိုနာမည်တွေတော့ထုတ်မပြောတော့ဘူးဒီကောင်ကဘောမလားဟိုဆုရတယ်ဆိုတော့ဘောမလို့လားဘောထန်းလို့လားအဲ့လိုမျိုးတွေပေါ့တကယ်တော့မဆိုင်ဘူးပြဒီမှာကျွန်တော် live ပြောတာနဲ့ဒီစာအုပ်ရှုရတာနဲ့မဆိုင်ဘောလည်းမမတာဘူးဘောလည်းမထမ်းဘူးဘာမှမမဘူးဘသူ့ကိုမှလည်းပြင်းမြောက်နေတာမရှိဘူးเนาะစာအုပ်ကကျွန်တော်ခုနကပြောတဲ့ဒီ energy အစိုးရလက်ထက်2019မှာရေးတာစာအုပ်ရေးရဲရွယ်ချက်ကတိုင်းပြည်ငြိမ်းချမ်းဖို့ကျွန်တော်ရှုရဖို့မဟုတ်ဘူးဒီစာအုပ်ကိုရေးလို့ကျွန်တော်ရှုရဖို့ဆိုတော့အခုလိုပြောပေါ့ဗျာအမျိုးသားစပေးဆူရဖို့ဆိုတော့စိတ်ကူနည်းနည်းလေးပါမရှိခဲ့ဘူးကျွန်တော်ရဲ့ရှင်မှန်းချက်ပေါ့ဒီစာအုပ်ပေါ်မှာတိုင်းပြည်ရဲ့ပြဿနာတွေကိုဘယ်လိုရှင်းရမလဲဆိုတဲ့အကြောင်းရေးရတာတိုင်းပြည်ရဲ့ပြဿနာတွေနိုင်ငံရေးပြဿနာတွေလက်နက်ကိုက်ပဋိပက္ခပြဿနာတွေနိုင်ငံရေးအင်အားစုတွေရဲ့သူတို့ရဲ့လူအင်ဆန္ဒတွေလောဘတွေပေါ့ဗျာနော်အာဏာလောဘတွေပေါ့ဒီလိုဒီကိစ္စတွေပေါ့နိုင်ငံရေးအင်အားစုဆိုအကုန်ပါတယ်เนาะဒီဘက်ကတက်ဥစားပေါ့နိုင်ငံရေးပါတီတွေနိုင်ငံရေးသမားတွေခုနကတော့ EU တွေစူဇာဘာဆိုတက်မတော်လဲပါမှာပေါ့တက်မတော်ကလည်းသူ့ရဲ့တာဝန်ရှိတာကိုတိုင်းပြည်ကကွယ်ဆောက်ဆောင်မဲ့မပြိုကွဲအောင်ဒီလိုမျိုးတွေပေါ့အဲ့လိုသူ့ရဲ့အပိုင်းလိုက်အပိုင်းလိုက်သူ့ကဏ္ဍလိုက်တာဝန်တွေရှိတယ်လိုအင်တွေရှိကြတာအဲ့ဒီကြားမှာအဲဒီမပြူခွဲတဲ့ပုံစံနဲ့လိုအင်းတွေလည်းပြည့်အောင်ဘလို့အကွက်ချပြီးတော့မှကျွန်တော်တို့ရဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုဘလို့အကွက်ချပြီးတော့မှပြင်မလဲဒါမျိုးပေါ့ framework ပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုဘလို့ပုံစံမျိုးနဲ့ရေးဆွဲကြမယ်ပြင်တာပေါ့နော်2017ကိုကျွန်တော်တို့ကပြင်ရမှာအဲ့ဒါဆိုတော့အားလုံးရဲ့လူအင်ဆန္ဒတွေပြည့်လူနီးပါးဖြစ်အောင်ခုနကတော့ပြောတဲ့အင်အားစုတွေအားလုံးပေါ့နော်ဒါမှအရှင်ပြည့်မှာအဲ့ဒီအကြောင်းလေးရေးရတာတမတော်ကောင်းကောင်းရေးရတာလည်းမဟုတ်ဘူးအင်းနေဒီအစိုးရကောင်းကောင်းရေးရတာလည်းမဟုတ်ဘူးရခိုင်အစိုးရတွေကောင်းကောင်းမကောင်းကောင်းရေးရတာလည်းမဟုတ်ဘူးဘယ်ပါတီကောင်းနဲ့မကောင်းရေးရတာလည်းမဟုတ်ဘူး EU တွေမကောင်းကောင်းနဲ့ရေးရတာလည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီပြောခဲ့တဲ့အင်အားစုတွေအားလုံးသူတို့တခုချင်းစီရဲ့အင်အားစုတခုချင်းစီရဲ့တာဝန်တွေသူတို့ရဲ့အရှိတရားတွေသူတို့ရဲ့လှုပ်ဆောင်ချက်တွေပဂတိလှုပ်ဆောင်ချက်တွေပေါ့ကိုထင်ရမြင်ရတွေပြောရမလို့သူတို့လှုပ်ဆောင်တဲ့အပေါ်မှာပဲဒါတွေကတော့မဖြစ်သင့်ဘူးဒါတွေကဖြစ်သင့်တယ်ဒီလိုမျိုးလေးတွေအပြစ်တင်တဲ့အမြင်နဲ့လည်းပြောရတာမဟုတ်ဘူးเนาะဒီလိုမျိုးနဲ့အားလုံးနိုင်ငံမှာဖြစ်နေတဲ့ကိစ္စတွေပေါ်မှာအင်အားစုတွေပေါ်မှာပေးထားချက်တွေပေါ်မှာပြဿနာတွေပေါ်မှာဘယ်လိုရှင်းရမလဲဆိုတဲ့အကြောင်းရေးရတာဒီစာအုပ်ကတကယ်တမ်းကျတော့သူတ္တစာပေလည်းမဟုတ်ယတစာပေလည်းမဟုတ်ဒီလိုပဲပြောရမှာဒီကောင်ဒီစာအုပ်ကတကယ်တမ်းဆိုရင်ကျွန်တော်က problem solving ပေါ့ဒီပြဿနာရဲ့တစ်ခုဟိုဘယ်လိုရှင်းမလဲဆိုတဲ့အဲ့လိုမျိုးတင်ချာတဲ့ဘုတ်ကိုတွက်တဲ့သဘောပဲတင်ချာတဲ့ဘုတ်ကို
တွတ်ရခက်တဲ့သင်္ချာတပုတ်အဖြစ်ဘယ်လိုထွက်အောင်တွတ်မလဲဆိုတာကိုတွတ်ပြတာအဲအဲ့သဘောပေါ့ဒါအားလုံးမြင်အောင်ညီဆက်ဆုံးမြင်အောင်ပြောအဲ့လိုသာအဖြစ်ထွက်အောင်တွတ်နိုင်တယ်ဆိုရင်ခင်းကျင်းနိုင်တယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ကဒီနေ့ဖြစ်နေတဲ့ကိစ္စတွေကအခုအနိဋ္ဌယုံကြီးပေါ့ဒါတွေကအကုန်လုံးပြီးဆုံးသွားမှာဒီဆုံးသွားငင်းချမ်းသွားမှာငင်းချမ်းသွားဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေတိုင်းပြည်ဖွံ့ဖြိုးတိုးတက်အောင်ပြည်သူတွေလည်းလူနေမှုအဆင့်တန်းမြင့်အောင်ဒါတွေဆက်လက်ကြိုးစားလို့ရတယ်ကျွန်တော်တို့တိုင်းပြည်မှာတဘာဝကပေးထားတဲ့အခြေခံခေါင်းတွေအများကြီးရှိတယ်တခြားနိုင်ငံတွေထဲကအများကြီးရေကန်မြေကန်ကောင်းတယ်အဲ့တော့ဒီပေါ်မှာကျွန်တော်တို့ကညီရှိတဲ့ရေရှိတဲ့မြေဆိုလို့ရှိရင်ဘယ်နေရာဘယ်နေရာမှာဗာမျိုးစေ့ပြချပြချအပင်ပေါက်တယ်ဗျာဘယ်နေရာမှာပြပြရေရေတူးရင်ရေထွက်ပြီးတော့တောက်လို့ရတဲ့အဆင့်ရှိတယ်ဒီလိုမျိုးပေါ့ညီရှိတဲ့ရေရှိတဲ့လူတွေရှိတယ်ကျွန်တော်တို့ကဒီပေါ်မှာအခြေခံပြီးတော့အလုပ်လုပ်မယ်စိုက်ပျိုးရေးမွေးမြူရေးပေါ့ဒါတွေအခြေခံပြီးတော့မှကုန်ထုတ်စွမ်းအားတွေကိုဒီလိုဓာတ်တွေပေါ့အဲ့ဒါတွေအားလုံးကငြိမ်းချမ်းမှလှုပ်လို့ရမှာမငြိမ်းချမ်းရင်ဘာမှလှုပ်လို့မရဘူးခဏိကျွန်တော်တို့တွေ့ကြတယ်ဒါကြောင့်မို့ကျွန်တော်ကစဉ်းစားတယ်ကျွန်တော်တို့တိုင်းပြည်ရဲ့ပြဿနာကလူရင်းအချုပ်ကတိုင်းပြည်ငြိမ်းချမ်းဖို့ပဲငြိမ်းချမ်းဖို့ဆိုလို့ရှိရင်ဘုလားရောဘက်အတီးဒီရဲ့အင်အားစုအတီးဒီရဲ့သူတို့ရဲ့လူအင်ဆန္ဒတွေလောဘတွေလူဘတွေစသဖြင့်ပေါ့ဒါတွေကိုအဲတတ်နိုင်သမျှအနီးဆက်ဆုံးဖြည့်ဆည်းပေးဖို့ပြည့်သွားပြည့်ဝသွားဖို့လိုတာပေါ့ဒီအကြောင်းလေးကိုဒီမှာရေးတာနော်ဘလို့ခင်းကျင်းရမယ်ဘလို့အပေးယူနဲ့တည့်အောင်လုပ်ကြမယ်စသဖြင့်ပေါ့ဗျာတကယ်တမ်းဆိုရင်ဖတ်ကြည့်တက်ပါတယ်ခေါင်းစဉ်လေးခေါင်းစဉ်လေးဖတ်လိုက်တာနဲ့ဒီစာအုပ်ကဟိုမဖတ်မဖြစ်ဖတ်မဲ့စာအုပ်သဘောဖြစ်သွားတာဒါကြောင့်နေတော့မြန်မာနိုင်ငံထွက်ရလမ်းမြေပုံကျမ်းအဲ့တော့သူကဟိုအချက်ဝတ္ထုလည်းမဟုတ်ဘူးအဲဟိုသူတ္တစာပေလည်းမဟုတ်ဘူးယတ္တစာပေလည်းမဟုတ်ဘူးဟိုဖြစ်ပြီးသားအကြောင်းတွေကိုပြန်ရေးရတာလည်းမဟုတ်ဘူးအဓိကဟိုဖြစ်ပြီးသားအကြောင်းအရာတစ်ခုပေါ်မှာအဖွဲ့နှဲ့ရေးရတာလည်းမဟုတ်ဘူးလူတယောက်ရဲ့အကြောင်းအရာတစ်ခုပေါ်မှာဖွဲ့နှဲ့ရေးရတာလည်းမဟုတ်ဘူးဇလန်ဥနာရောလို့ပေါ့အချက်ဝတ္ထုလို့ဇလန်တပုတ်ဖန်တီးပြီးတော့မှကိုစိတ်ဘူးစီရဥနာရောဇလန်တွေကြီးလို့ရေးရတာလည်းမဟုတ်ကျွန်တော်တို့ရဲ့တိုင်းကြီးမှာဖြစ်တဲ့ခုနဖြစ်နေတဲ့ခဏဖြစ်နေတဲ့ပြဿနာတွေအားလုံးဘယ်လိုရှင်းရမလဲဆိုတာကိုရေးရတာရေးရတာဆိုတာဘယ်သူစီရမလဲပိတ်တူမဟိုခိုးဘာခေါ်လဲ copy ကူရတာလည်းမရှိဘူးကိုရဲ့critical thinking ခေါ်တာပေါ့เนาะကိုယ့်ရဲ့စေတနာကိုယ့်ရဲ့တွေးခေါ်မှုကိုယ့်ရဲ့နီလန်ကိုရှာတဲ့နီလန်အဲဒီလိုမျိုးတွေကိုချကြည့်ရတာအဲ့တော့ဒါပေမဲ့တတိချာဖတ်လိုက်လို့ရှိရင်တော့တချို့ဆိုရင်3-5ခေါက်ဖတ်တယ်သူကတထိုင်နဲ့အကုန်အများကြီးဖတ်လို့လည်းမရဘူးဒီစာအုပ်ကအဲအကြောင်းအရာတစ်ခုနှစ်ခုတမျက်နှာနှစ်မျက်နှာသုံးမျက်နှာအဲ့လိုဖတ်ပြီးလို့ရှိရင်အဲ့တော့ကိုကတခါစဉ်းစားဒီဖတ်တဲ့အပေါ်မှာအဲအဲ့ဒါမျိုးတွေဖြစ်တယ်စဉ်းစားပြီးတော့မှနီလန်းနေစားကိုကလည်းသုံးသပ်ဒီလိုမျိုးတွေသွားတာတထိုင်နဲ့တရက်ထဲအပြီးဒီစာအုပ်ကိုမိုးလင်းရနေခုနတော့ကအဲတကောင်ကျော်ဒီမပြီးပြီးအောင်ကျွန်တော်တို့ငငယ်တော်ကဆိုလို့ရှိရင်တိုင်းဝတ္ထုတွေဖတ်ခဲ့တယ်မရဘူး3အုပ်တွေ4အုပ်တွေအဲ့ဒါမျိုးတွေတထိုင်နဲ့အာမရဘူးအဲ့လိုမဟုတ်အဲ့လိုဖတ်လို့မရအဲ့လိုဖတ်ဖို့ကဒီအုံနောက်ကအဲ့လိုလက်မခံဘာကြောင့်လက်မခံလဲဆိုတော့ तू ကဖတ်ပြီးရင်အဲတမျက်နာနှစ်မျက်နာသုံးမျက်နာစသဖြင့်ပေါ့အကြောင်းအရာတစ်ခုကိုဖတ်ပြီးရင်စဉ်းစားစရာတွေဖြစ်လာတယ်ကိုယ်တိုင်ဖတ်တဲ့သူကိုယ်တိုင်စဉ်းစားစရာတွေဖြစ်လာဖြစ်လာတဲ့အတွက်ဟိုဘက်ကိုဆက်ဖတ်လို့မရဒီကိုဖတ်လိုက်တဲ့အကြောင်းအဲ့ရတခုပေါ်မှာကိုယ်တိုင်ပြန်စဉ်းစားရတာ
ငါဆိုရင်ရောအဲသူဒီမှာကျွန်တော်ရေးထားတဲ့အခင်းချင်းကဒါကဘယ်နေရာအားနေချက်ဖြစ်နေလဲအဲဘယ်ဥစ္စာဒီလိုသွားရင်အဲဘယ်လိုဆိုးကျိုးတွေရနိုင်လဲဘယ်လိုကောင်းကျိုးတွေရနိုင်လဲကိုတိုင်ဖတ်တဲ့သူကိုတိုင်ကလည်းကိုမှရှိတဲ့စေတနာကိုမှရှိတဲ့အသိအမြင်အတွေ့အမြင်ဓာတ်တွေနဲ့ကိုတိုင်ပြန်စဉ်းစားအဲအဲ့လိုမျိုးစဉ်းစားပြီးလို့ရှိရင်ကိုတိုင်အဖြေတစ်ခုရမှာပေါ့အဲရပြီးတော့မှနောက်တစ်ခါအစီအုပ်တစ်ခါထပ်ဖတ်အဲအဲ့လိုပုံစံမျိုးဖတ်တော့ဒီစာအောက်ကကိုကျွန်တော်တော်မှကျွန်တော်ရေးတဲ့သူတော်မှကျွန်တော်ကအချိန်20 30ဒီစာအောက်ကဖတ်ပြီးနေအချိန်ချင်းပြန်ဖတ်ဘာကြောင့်လဲဆိုတော့ကျွန်တော်ကအနာတော့တပ်ပုံတွေပါလဲပြန်စစ်ရတော့ကျွန်တော်ဖတ်တဲ့ရေးတဲ့သူတော်မှအကြောင်းအရာတစ်ခုนักครูผัดพี่รู้สิผัดพี่นี่กูอ่ะกูเปลี่ยนด้วยให้ได้เออไอ้เรื่องนี้กูอ่ะกูเปลี่ยนกูยีไล่ได้ประมาณเปลี่ยนพี่แล้วมาเอ่อแช่ด้วยอ่ะตะคาแล้วคุณน่ะเราก็หลูต้ายวุฒิทุกข์หลูกูยีได้แต่สาวไอ้หลูตะคาแล้วผัดตัวหลูไม่ยายีได้ทุกคนไหนผัดหลูไม่ยาไอ้หลูผิดดิสาวก็ผัดติจ้ะบาเออพี่ตะคอกผัดเนเนซวยซวาริบาผิดมั้ยนอกตะคอกเปลี่ยนผัดနောက်တစ်ချိန်ပြန်ဖတ်အဲနှစ်ချိန်အနောက်တစ်ချိန်ပြန်ဖတ်အဲအဲ့ဒီလိုဖတ်လေဒီစာအုပ်ကအရမ်းသာဖြစ်လေပဲကိုတွေးလို့ကောင်းလေပဲအဲတိုင်းပြည်ရဲ့ပြဿနာတွေအတွက်ကိုယ်တိုင်စာဖတ်သူကျွန်တော်တို့ရဲ့မိတ်ဆွေတွေကိုယ်တိုင်တွေးစရာတွေပေါ်လာမယ်ကိုယ်တိုင်ဒီထက်ကောင်းတဲ့နီလန်းတွေကိုရှားခြင်းလာမယ်အဲအဲ့ဒီလိုတွေဖြစ်တာဒီစာအုပ်ကအရမ်းသာအဲ့လိုဖြစ်တယ်အဲ့တော့ကျွန်တော်ဒီစာအုပ်နဲ့ပတ်သက်ပြီးတော့ကျွန်တော်နားလေတာတော့သူတို့ဟုတ်လားဒီနိုင်ငံရေးစပေးပဲဖြစ်ပဲစပေးဝတ္ထုပဲဖြစ်ဖြစ်ဝတ္ထုတို့ပဲဖြစ်စသဖြင့်ပေါ့ဗျာเนาะဒါဟိုတုတယတပုံစံနေနဲ့ရေးကြတာเนาะစာအုပ်တော်တော်များဒီနှစ်မျိုးပေါ့မှာအခြေခံပြီးရေးကြအဲကျွန်တော်စာအုပ်ကအဲ့လိုမဟုတ်ကျွန်တော်စာအုပ်ကတုတစာပေးလည်းမဟုတ်ယတစာပေးလည်းမဟုတ်เออปยัตนาชาปยัตนาရှင်เนี่ยโหตินชาปုံดีนี้หลุๆบาหลุๆไอ้หลุบ่เปียไอ้หลุပြောดาคริติคอลทิงกิ้งนี่หลุเตียวเนี่ยตุ้ยข้อต้องตัดหมู่ดิปยัตนาเตียวปอมาหลุเตียวก็ตูบะโลရှင်มะเลยဆိုတော့ဒီနေ့ဖြစ်နေတယ်ปยัตนาပေါ့ကျွန်တော်တို့တိုင်းပြည်ရဲ့ปยัตนาတွေပေါ့မှာအဲ့ဒီပေါ့မှာစိတ်ဝင်စားတဲ့အဲ့ဒါတွေကိုပြီးဆုံးစေလို့တဲ့တိုင်းပြည်ကိုငြိမ်းချမ်းစေလို့တဲ့သူတယောက်ကဒါတွေကိုဘယ်လိုရှင်းရမလဲဆိုတာသူ့ရဲ့ကိုယ်ပိုင်အတွေးအမြင်နေနဲ့နီးလန်းတွေကိုဒီစာအုပ်မှာရေးတာရေးထားတဲ့အခါမှာစိတ်ကူးရင်မြည်ရတာတခုမှမပါကျွန်တော်ကဘာကြောင့်လဲဆိုတော့ကျွန်တော်ကအင်ဂျင်နီယာလေအင်ဂျင်နီယာဆိုတာစိတ်ကူးရင်လို့မရဘူးအင်ဂျင်နီယာဆိုတာကသူဒီဇိုင်းလုပ်လို့ရှိရင်အင်ဂျင်နီယာလက်တွေ့သမားလေနော်အင်ဂျင်နီယာကဟိုစိတ်ကူးရင်သမားမဟုတ်အဲအဲ့လိုအဲ့ဒီတော့အင်ဂျင်နီယာအမြင်နဲ့ပေါ့ဗျာပြဿနာတွေကိုဒီဇိုင်းဖော်ပြီးတော့မှဟို theory concept တွေအဲ့လိုပုံစံမျိုးနဲ့အဖြေရှာတာနော်ဒီလိုစာအုပ်မျိုးကတခါမှလည်းကျွန်တော်ကိုယ်တိုင်လည်းမဖတ်ဘူးပါခုနတော့အဲ့လိုလေရေးကြတဲ့အခါကျတော့ခုနအဲလူပုဂ္ဂိုလ်တယောက်တောင်ရေးမယ်အဲအနာဘူဂျောင်းဆန်းဆိုဘူဂျောင်းအောင်ဆန်းရဲ့အကြောင်းရေးမယ်တယ်လို့ရရေးရတယ်ငါတော့အလိုပဲဟိုတချို့ဆိုဟာလာဝတ္ထုတို့ဝတ္ထုပစ္စည်းတို့ဒါအချစ်အကြောင်းနေဘဝအကြောင်းနေစသည်တို့ဒီလိုမျိုးတခုအကြောင်းနေပေါ့အကြောင်းရဒီလိုမျိုးတွေယတစာပေဒီလိုမျိုးတွေရေးကြတာကျွန်တော်စာကအဲ့ဒါနဲ့ကွဲထွက်သွားဟိုမတူဘူးလို့ပြောတာပါနော်မတူဖတ်ကြည့်ကြဖတ်ကြည့်ဖတ်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မိတ်ဆွေတွေစာဖတ်ပိတ်တတ်တွေပေါ့လေနော်ကျွန်တော်ရဲ့စာအုပ်အတိုင်းလိုက်ပါပြီးတော့လောက်ရမလို့ကျွန်တော်ကလည်းမပြောတာကျွန်တော်အမြင်အဲ့ဒီမှာအဲ့ဒါတွေထက်ထည့်ရေးတာဟိုဘက်ကကျွန်တော်အမှားစာမှာရောစာရဲ့နိဒမ်မှာရောဒီမှာပါတဲ့အချက်လက်တွေကျွန်တော်အခုပြောတာတွေအတိုင်းအားလုံးလက်ခံရမယ်လိုက်လို့ရမလို့အဲမဆိုလို့ဟောဒါတွေဖတ်ပြီးလို့ရှိရင်အကြောင်းအရာတစ်ခုဖတ်ပြီးရင်ဒီထက်
ကျွန်တော်တွေးတာထက်ကောင်းတာကိုကိုယ့်ဟာကိုစပွားတွေးကြပါလို့ပဲကျွန်တော်ကဒီမှာစားတယ်ဒီမှာအမြဲတမ်းအဲ့ဒီမှာထည့်ရည်တာနော်ထည့်ရည်တာမြတ်တရခန့်တာကျွန်တော်ကကျွန်တော်တို့ရဲ့မိတ်ဆွေတွေစဖပိတ်တက်တွေဒါတွေကျွန်တော်ကကိုလိုချင်တာကိုဆွဲချုပ်ထားတာမဟုတ်အတွေးမြင့်တစ်ခုကိုချပြပြီးတော့မှကျွန်တော်တို့ရဲ့မိတ်ဆွေတွေစဖတ်သူတွေတိုင်းပြည်ချစ်တဲ့သူတွေနိုင်ငံအေဂျင်စီလိုတဲ့လူတွေဒီပြဿနာတွေကိုပြီးဆုံးစေလိုတဲ့လူတွေဟာမိမိတို့မှာရှိတဲ့အတွေးမြင့်နဲ့စေတနာတွေနဲ့ကျွန်တော်တို့ရဲ့တိုင်းပြည်ပြဿနာတွေကျွန်တော်ရေးတာတဲ့ကျွန်တော်အခင်းကျင်းတဲ့အခင်းကျင်းတွေထက်ပို့ပြီးတော့ကောင်းတဲ့အခင်းချင်းလေးကိုစားကြဖို့ပဲတိုက်တွန်းတာလေကျွန်တော်เนาะအဲ့ဒါကြောင့်မို့တိုင်းကြီးချစ်တဲ့သူများအဲ့ဒါဆိုရင်အတွေးမြင့်တွေကထပ်ထွက်လာပါလေကျွန်တော်ရေးတတ်တာထက်ကျွန်တော်ခင်းချင်းတတ်တာထက်ပို့မှုကောင်းမွန်တဲ့အခြေအနေတွေအတွေးခေါ်နီးလန်းနေလေကျွန်တော်တို့ရဲ့မိတ်ဆွေတွေထဲမှာရှိကောင်းရှိနေနိုင်တာเนาะကျွန်တော်ကအဲ့ဒါကြောင့်မို့ဖတ်စေခြင်းနဲ့ဒီထက်ကောင်းတာတွေကိုဆက်တွေးပြီးတော့မှအဲဒီလိုမျိုးဖြစ်စားနေကြတာအဲ့ဒါဆိုတိုင်းပြည်ကငြင်းငြင်းတော့အနည်းဆုံးတော့ဒီစာအုပ်ဖတ်ရင်ဘာတော့ဖြစ်မလဲဆိုတော့ကျွန်တော်စာအုပ်အကြောင်းလေးပဲဒီနေ့မှနည်းနည်းပြောလိုက်အကြောင်းနည်းဆုံးရင်မနိုင်ငံထွက်အလံမြေပုံကျန်းဆိုတဲ့စာအုပ်ကိုဖတ်လိုက်ရင်ကျောင်းသားလေးဖတ်ရင်ဒီကနေ့တက္ကသိုလ်ကျောင်းသားလေးတွေလို့ပဲပြောရမှာပေါ့ဒီကလေးတွေဖတ်ရင်စိတ်ဝင်စားနဲ့ဖတ်တဲ့ဆိုရင်ဘာအကျိုးကျေးဇူးရမလဲအဲ့ဒါဆိုရင်တော့သူကဘာသိသွားမလဲဆိုတော့အဲတိုင်းကြီးမှာဖြစ်ခဲ့သမျှအခြေအနေတွေပေါ့ဗျာအင်အားစုတွေပါညာပဋိပက္ခရေးစတဲ့ရောဒီကိစ္စတွေပေါ်မှာသူတို့ကဒီအပြုသဘောဆောင်တဲ့အမြင်နဲ့မြင်တက်လာမယ်ပြီးလို့ရှိရင်နိုင်ငံရေးပိုင်းတိုက်တဲ့အဖြစ်မျိုးသူတို့ကမခံသူတို့အဲ့ဒါကိုဆောင်စားနိုင်မှာပြောနေတာကတော့ဟိုမင်းကိုနိုင်တို့လိုမျိုးရမသိတို့လိုဟာလာအဲ့လိုမျိုးတွေပေါ့တပုံထားဟိုစတပိထားတပိတွေလောက်တိုင်းကြီးစုပူအောင်လို့မားရမှန်တာကိုပြောတာမဟုတ်တော့သူတို့လောက်တာမားရင်မှန်ရင်လည်းပြောတာမဟုတ်သူတို့ရဲ့လောက်ရောက်ကိုပဲပြောတာဟာလာဥနာတော့စုပူအောင်လုပ်ပြီးတော့မှအမြဲတမ်းမတိမငိမ့်ဖြစ်အောင်လုပ်ပြီးတော့မှအဲသူတို့ကိုသူတို့ဒီလိုနိုင်ငံရေးသမားလို့ခံယူတဲ့သူတွေအဲဒီစာအုပ်ဖတ်ပြီးရှိတော့မှာမဟုတ်ခနေ့လိုဟို PDF လူငယ်တွေခုနကတော့ Syrian လောက်တဲ့ဝန်ထမ်းတွေဒါတွေလည်းသိပ်ပို့လာစရာအကြောင်းမရှိတော့ဒါနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှမြန်မာနိုင်ငံအတွက်ဒါမြန်မာနိုင်ငံရေးအတွက်ဆိုလို့ရှိရင်မြန်မာပြည်သားတွေအတွက်ဒါကအဟိုကိုဗစ်ကာကွယ်ဆေးလို့ပဲเนาะကိုခံအားနိုင်ငံရေးကိုခံအားကောင်းသွားအောင်တက်ခန့်ကောင်းသွားအောင်ဒီစာအုပ်ကအဲ့ဒီအကျိုးကျေးဇူးပေးနိုင်ဒါကြောင့်မို့ကျောင်းသားလူငယ်လေးတွေဖတ်ဆင်ခြင်းနဲ့အဲ့ဒါဆိုရင်တိုင်းပြည်ဖက်မဲ့လူငယ်တွေဖြစ်လာတော့မှာမဟုတ်ဘူးသူကသူကြိုက်တဲ့ပါတီကြိုက်တဲ့ကာလာဘော်စုကိုချစ်လို့လဲရတယ် NLD ကိုထောက်ခံလို့လဲရတယ်ကျန်းခန့်ရေးကိုချစ်လဲရကျန်းခန့်ရေးထောက်ခံလဲရတယ်တခြားပါတီသူကသူနိုင်ငံရေးအရဘယ်အယောင်သွေးရှိပါစေသူကသူတက်မတော်သားဖြစ်ဖြစ်ဘာဖြစ်ဖြစ်ရဲဖြစ်ဖြစ်အယတ်သားဖြစ်ဖြစ်အလားတမရောမုံနေတာရေကြိုက်တာဖြစ်လို့ရတာတို့ပေမဲ့အဲ့ဒီလိုဒီစာအုပ်ဖတ်ပြီးရင်အဲ့ဒီလူငယ်တွေဟာတိုင်းပြည်တော်မဖြတ်တော့သူကသူ NLD ဖြစ်လဲသူတိုင်းပြည်ကိုဖြတ်မှာမဟုတ်ဘယ်ပါတီပဲဖြစ်ဖြစ် Liberal သမားပဲဖြစ်ဖြစ်အဘာပဲဖြစ်ဖြစ်နိုင်ငံရေးဆိုတာဒီလိုပဲလေအယောင်သွေးတွေရှိကြသူယုံကြည်ချက်နဲ့သူပဲဒါဘယ်လိုယုံကြည်ချက်ရှိကြပါလဲကိုတိုင်ကြီးတော့ကိုပြန်မဖြတ်တော့အဲ့ဒါပဲလေဒါအဓိကပဲနိုင်ငံဝန်ထမ်းတွေလည်းဒီလိုပဲပေါ့နိုင်ငံဝန်ထမ်းတွေကတော့နိုင်ငံရေးလုပ်လို့မရနိုင်ငံရေးကင်းရှင်းရမယ်နော်နိုင်ငံဝန်ထမ်းဥပဒေမှာသူကနိုင်ငံရေးကင်းရှင်းရမယ်မှန်တယ်နိုင်ငံဝန်ထမ်းတွေကနိုင်ငံရေးကင်းရှင်းရမယ်ဒါပေမဲ့နိုင်ငံဝန်ထမ်းတွေအားလုံးကနိုင်ငံရေးကိုနားလည်တာဘူးလို့တို့ကိုနိုင်ငံရဲ့အခြေအနေတွေအားလုံးကိုအဲတမတမချက်ချပေါ့နော်ရတဗုဒ္ဓကြနားလေတာဘုရောလို့နိုင်ငံရေးလုပ်ဖို့ပြောတာမဟုတ်ဘူးနိုင်ငံဝန်ထမ်းတွေကနိုင်ငံရေးကင်းရှင်းရမယ်ဒါကျွန်တော်တို့လက်ခံကင်းလေကင်းရှင်းဖို့လိုအပ်တယ်လေနော်သို့ပေမဲ့နိုင်ငံရေးကိုသိရအဲ့လိုသိဖို့ဆိုလို့ရှိရင်
နိုင်ငံရေးတည်တယ်ဆိုတာကိုထင်ရဆွဲကိုဒီလိုမျိုးကြီးတည်တာကိုပြောတာမဟုတ်ယထာဘုရားကြာအခြေခံကြာဓမ္မရတန်ကြာအပြုသဘောနဲ့ဒီလိုမျိုးတည်ဖို့ပြောတာအဲ့ဒါဆိုလို့အဲ့လိုတည်ဖို့ဆိုရင်ဒီစာအုပ်ဖတ်ဖို့လိုဒီစာအုပ်ဖတ်လို့ရှိရင်အဲခုနတော့အလိုကျွန်တော်ပြောတဲ့သူကသူဘယ်ပါတီကိုအားပေးတဲ့နိုင်ငံဝန်နာမဖြစ်ပါစေသူရေကားဝဲမှာ NLD ကိုပဲတက်တက်ကြံခါရေကိုပဲတက်တက်ခုနပြည်သူလုံးကိုပဲတက်တက်ဟုတ်တာစညာဟုတ်ပဲတက်တဲ့ဘဲပါတီကိုတက်တဲ့ဒီစာအုပ်ဖတ်ထားရင်တော့အနည်းဆုံးတော့ဒီဝန်ထမ်းကတိုင်းပြည်တော်မဖြတ်တော့ဆိုလိုတာကခုနတော့ကနေ့အခြေအနေနဲ့ပြောမှာစီဒီယန်နေပါလေလုံးမမဟုတ်ဒီလိုမျိုးကြီးဆိုဒါအကျိုးတည်းစုပဲဒီလိုပဲအရသာပြည်သူတွေပဲဖြစ်ဖြစ်အဲဒီစာအုပ်သာဖတ်ထားတယ်ဆိုလို့ရှိရင်တော့ကနေ့ PDF တွေပြရတူငယ်တွေဒီမှာအာတရာတွေမိုင်းခွဲတာတို့ဒီလိုမျိုးတွေပေါ့ဗျာဒီလိုခုနတော့အပြည့်မဲ့ပြည်သူတွေကိုဟိုတောင်ဆွဆဲမြောင်ဆွဆဲပြီးတော့တတ်တာတို့ချိန်ကြောက်တာတို့ဟိုမိုင်းခွဲဒီမိုင်းခွဲကြောင်းပြီးဆိုဒီလိုမျိုးတွေပေါ့ဗျာနော်ဒီလိုအဖြတ်မောက်တွေမလုပ်တော့ဘာကြောင့်လဲဆိုတော့အဖြတ်လုပ်ငန်းအဖြတ်လုပ်ငန်းတွေနော်အဖြတ်လုပ်ငန်းလုံးအဖြတ်သမားပဲဖြစ်မှာတည်ဆောက်ရေးလုပ်ငန်းတွေလုပ်ရင်တည်ဆောက်သူဖြစ်မှာတရားသစဉ်တည်ဆောက်တဲ့ဆိုရင်ဒါကတည်ဆောက်သူပဲဒီတရားကြီးကိုမိုင်းခွဲပြီးတော့ဖြတ်လိုက်တယ်ဆိုတော့ဒါကဖြတ်စည်းသူပဲအဖြတ်သမားဒီဆောက်သူနဲ့ဖြတ်စည်းသူအဖြတ်သမားကသူတို့ရဲ့လောက်ရတဲ့ပုံမှာပဲအခြေခံပြီးတော့သတ်မှတ်တာတရားကြီးတစဉ်ဆောက်တဲ့သူကိုတရားဖြတ်သူလို့ဘယ်သူမှသတ်မှတ်မဟုတ်ဘူးတရားဆောက်တဲ့တရားဆောက်တဲ့အင်ဂျင်နီယာဒါလမ်းဖောက်တဲ့အင်ဂျင်နီယာဟုတ်လားဒါသူကတီဆောက်သူဒါတွေကိုမိုင်းခွဲဖြတ်စည်းတယ်ဆိုရင်တော့ဒါကအဖြစ်သမားဒါဒါကိုနားလေအောင်နော်အဲ့တော့ကျွန်တော်ရဲ့တရားနယ်သုံးမြန်မာနိုင်ငံထွေးလမ်းမြေပုံကျမ်းဆိုတဲ့စာအုပ်ကိုဖတ်ထားရင်နိုင်ငံရေးရသဘောထားကွဲလွဲမှုတွေရှိတာရှိမှာပဲအယောက်ဝဲတာတွေရှိမယ်သို့တော်လည်းခုနကတော့ပြောတဲ့အဖြတ်မောက်တွေကိုမလုပ်တော့တိုင်းပြည်ကိုဖွံ့ဖြိုးတိုးတက်စေလိုတဲ့လူတွေကြီးပဲလေနော်နိုင်ငံသားအလုံးအတော်ဆိုဘယ်လိုပဲဖြစ် EU ပဲဖြစ်ဖြစ်ဒီဘက်မှာအဲဒီကျောင်းသားလူငယ်လေးတွေပြည်ရတဲ့ရောက်လာတဲ့လူငယ်လေးတွေအရသာလေးတွေဖြစ်ဖြစ်ကိုယ်နိုင်ငံကိုကိုယ်ဖွံ့ဖြိုးတိုးတက်စေချင်တဲ့သူတွေကြီးပဲကျွန်တော်အမြဲပြောရလေကိုယ်နိုင်ငံကိုဖွံ့ဖြိုးတိုးတက်စေချင်တယ်ဆိုရင်ဘာမှမလုပ်ပေးနိုင်ရင်လည်းရဒါပေမဲ့အဖြတ်အမောက်တွေမလုပ်နဲ့ကိုယ်ဘာမှမလုပ်ပေးနိုင်ရင်အေးစစ်ထိုင်နေလိုက်မြန်မာစကားမှရှိတယ်လေမကူညီနေမတောက်ဆက်နေဆိုတဲ့စကားစီဆိုတော့အဲ့လိုသာနေလိုက်ရင်ဒါဘယ်လိုပဲပြောကနေ့တရားတွေမိုင်းခွဲနေတဲ့လူတွေလူထက်စားရင်ဟုတ်လားကိုတရားတော့မဆောက်ပါဘာလို့မလုပ်ပြနေသို့တော်လည်းအဲ့လိုနာတော့မဖြတ်စီရင်ဒါကိုလူတွေနဲ့တော့အများကြီးတာတိုင်းပြည်ကဒီလိုတည်ဆောက်တဲ့လုပ်ငန်းတွေတိုင်းပြည်လမ်းတွေတရားတွေဆက်စီဖို့လူရာတွေဒီလိုမျိုးအာတည်ဆောက်မှလမ်းမဆက်သေးရေကောင်းမလို့မလဲစစ်မီဟုတ်လားရအောင်လုပ်မှဒီလိုမျိုးတွေပေါ့ဒါတွေကိုလမ်းမဆက်သွေးလုံလုံချိုးမွေးဖို့လင်းမြန်ဖို့ဆိုတာလမ်းတွေကောင်းမှတရားတွေကောင်းမှဒါမျိုးတွေအဲ့ဒါမှကုန်စည်မှုမြန်မယ်အကျိုးဆက်တဲ့တစ်ခုနဲ့နွယ်ဒီလိုပဲခုနကတော့လက်စမီရာစီဖို့ဆိုရင်ဒီရလက်စက်ဆယ်မြောင်းတတ်တမန်ဆက်သွေးရှိဖို့ဗျာသူနီလာနေအများကြီးရှိတာဒါတွေတိဆောက်မှာပေါ့လိုအပ်တဲ့ဓာတ်အားလိုင်းတွေဓာတ်အခွဲယုံတွေဒီလိုမျိုးတွေပေါ့အဲ့လိုတိဆောက်မှရမှာတိုင်းဖွံ့ဖြိုးတိုးတက်စေခြင်းနဲ့ဆိုပြီးတော့ငါတို့နိုင်ငံကြီးနောက်ကျနေပြီဖွံ့ဖြိုးတိုးတက်စေခြင်းနဲ့ဆိုပြီးတော့မှတိစီပိသာသရားတွေလမ်းတွေကိုဖြတ်စီမိုင်းတွေကွဲတာဝါတိုင်းတွေခုနကဒီလက်စက်ဟုတ်လားဒါတွေဖြတ်စီတယ်ဒါခွဲတွေဖြတ်စီတယ်ဒါအလိုင်းတွေဖြတ်စီတယ်ဒါရီလှုပ်လို့တိုင်းကြီးတိုးတက်မှာမဟုတ်ဘူးဒီလိုတွေစဉ်းစားရမယ်အဲ့လိုစဉ်းစားနိုင်လို့ဆိုရင်တော့ကျွန်တော်စာအုပ်ဖတ်ဖို့လိုတာစာအုပ်ချော်ညာနေတာတော့မဟုတ်ဘာကြောင့်လဲဒီစာအုပ်ကခုနကတော့အမျိုးသားစာပေစုရတော့ဘာကြောင့်ရသွားလဲဆိုတော့အခုကျွန်တော်ခဏလေးကြာဖတ်ပြဒီစာအုပ်ဖတ်ရင်အဲ့ဒီခုနကတော့ကျွန်တော်ပြောခဲ့တဲ့အကျိုးကျေးဇူးတွေရနိုင်တယ်လို့ဒါကြောင့်မို့ကျွန်တော်ကဖတ်စေချင်တယ်နော်ဖတ်စေချင်တယ်ကျွန်တော်
ဘာကြောင့်ဒီလိုဖတ်မှဒီကျွန်တော်တို့ပြည်သူတွေကအပြုသဘောအမြင်တွေမြင်လာပြီးတော့မှတိုင်းပြည်ဖြစ်နေမလို့တော့မှတိုင်းပြည်ငြိမ်းချမ်းဖွံ့ဖြိုးတိုးတက်မှာဒီမှာသူကဒီစာပေဆူရွေးချက်ရေးအဖွဲ့ပေါ့ဒီမှာစာအုပ်လေးတအုပ်ဒီမှာသူတို့နှစ်အုပ်ပေါ့လေနော်ဟိုအမျိုးသားစာပေဆူနဲ့ဒီဘက်ကစာပေဗိမာန်စာမှုဆူရွေးချက်တဲ့အဖွဲ့တွေရဲ့အစီရင်ခံစာတွေပေါ့သူတို့ဆူရတဲ့ဆူတွေကိုဘယ်လိုရွေးရဘယ်လိုအကဲဖြတ်တယ်ဘာကြောင့်ပေးလိုက်လဲဆိုတော့အဲကိစ္စကိုဒီမှာအမျိုးသားစာပေဆူစီစဉ်ရွေးချက်ရေးအဖွဲ့ရဲ့သုံးသက်ချက်ပေါ့အဲ့တော့ကိုစာအုပ်ကြောင်းပဲကိုပြောလိုက်မယ်ကိုစာအုပ်ကိုဘာကြောင့်ဆူပေးလိုက်လဲဆိုတော့သုံးသက်ချက်လေးဒီမှာသူတို့ရေးတာရေးရတာလေးကျွန်တော်နည်းနည်းဖတ်ပြလိုက်မယ်ဖတ်ပြလိုက်အမဖပြခင်မှာအဒီစုကြည့်ကိုလည်းအစတော့ကုစားကိုဘာကြောင့်ယူလိုက်လဲဆိုတာမသိဘူးเนาะဒီအမျိုးသားစပေးစုပေးလိုက်တယ်ဆိုတာဘာကြောင့်ပေးလိုက်လဲကိုလည်းမသိဘူးဘသူတွေကဒီရွေးချက်ရေးဖွဲ့မှာဘသူတွေပါလဲကိုလည်းကနေ့ထိလည်းမသိပါဘူးเนาะအဲတိအောင်လည်းမစူးစားခဲ့ဘူးအဲအကွက်အာနေချက်ပဲဆိုတော့ဒီစာအုပ်ကိုစုပေးတဲ့အမျိုးသားစပေးစုပေးတဲ့ဆိုပြီးတော့မှအဲဒီဆုံးဖြတ်တဲ့စုရေးချက်ရေးအဖွဲ့ပေါ့ကျွန်တော်ဘယ်သူတွေလဲတော့မသိဘူးเนาะစာရေးဆရာကြီးတွေပါကိုလည်းတယောက်မှမသိဘူးကိုကစာပေနေရမဟုတ်ဘူးစာရေးကိုကစာရေးဆရာလည်းမဟုတ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်ကိုစုကိုရွေးချက်ကိုစာအုပ်ကိုစုပေးလို့ကျေးဇူးတင်တာမဟုတ်ဘူးဒီမှာသူတို့ရဲ့အဲကျွန်တော်စာအုပ်ပေါ်မှာမှတ်ချက်ပေါ့အဲ့ဒီမှတ်ချက်တော့ကျေးဇူးတင်တာเนาะသူတို့ဒီစာအုပ်ကိုဖတ်လိုက်တဲ့အချိန်မှာအဲသူတို့ရဲ့အမြင်သူတို့ရဲ့ပေးတဲ့မှတ်ချက်ဒီစာအုပ်မှာမှတ်ချက်အဲ့ဒီမှတ်ချက်တော့ကျေးဇူးတင်တာကျွန်တော်စာအုပ်ဆုရလို့ကျေးဇူးတင်တာမဟုတ်ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီစာအုပ်ကိုရေးတာရှင်ထဲမှာကမြန်မာပြည်ငြိမ်းချမ်းမှုအတွက်အဲဒီစာအုပ်ကလိုအပ်တယ်ဒီလိုဒါတွေပြောမှရမယ်ဒါတွေခင်းချင်းပြမှရမယ်ဆိုတော့မြန်မာပြည်ကျွန်တော်တို့တိုင်းပြည်ငြိမ်းချမ်းရေးအတွက်ရည်ရွယ်ပြီးရေးတာကျွန်တော်ရဲ့ပန်းတိုင်းကျွန်တော်ရဲ့ညီမချက် destination ပေါ့ဒါကမြန်မာနိုင်ငံကြီးငြိမ်းချမ်းသွားဖို့အမျိုးသားစပေးစုရဖို့မဟုတ်ဘူးကျွန်တော်ရဲ့ပန်းတိုင်းကမရောက်သေးဘူးခုနကတော့တခြားဆရာကြီးများဆရာကြီးဆရာကြီးများကတော့သူတို့ကပန်းတိုင်းရောက်သွားပြီကျွန်တော်နားလဲသလောက်ကျွန်တော်အခုမှသူဆရာကြီးဆရာတွေအများကြီးနဲ့ကျွန်တော်အဲကြုံတွေ့ဘူးတာပေါ့လေနော်စုရဆရာကြီးဆရာတွေပေါ့သူတို့ကဒီစာရေးဆရာလောကမှာပေါ့နော်ဒီစာပေပညာရှင်တွေပေါ့သူတို့ကလည်းဝါသနာတွေပဲကျွန်တော်ကတော့စာရေးတာကိုတိတ်မလုပ်ချင်ဘူးဘာကြောင့်လဲဆိုတော့စာရေးတာကတာဝန်ကြီးတယ်နော်ဒီစာရေးဆရာအလုပ်ကကျွန်တော်ရဲ့အမြင်မှာပေါ့လေနော်တာဝန်ကြီးတယ်တာဝန်ကြီးတယ်ဘာကြောင့်လဲဆိုတော့စာရေးဆရာတွေကတိုင်းပြည်တိဆောက်သူတွေပဲဒီလူငယ်တွေဟာပြည်သူတွေကိုအဲဒီကုဒရသပေါ့လေနော်ဒါမျိုးတွေအသိအမြင်တွေကြွယ်ဝလာအောင်ဒါတွေကစာပေရနေပဲရရှိတာသို့ပေမဲ့ဒါတချို့တော့အနည်းငယ်လေးပါနော်စုံပြူးတွေလည်းရှိတာဘာကြောင့်လဲဆိုတော့တချို့ကတိုင်းပြည်ဖြတ်မဲ့စာတွေရေးတယ်ဗျာတချို့ကလေသိတယ်မဟုတ်လားဒီလောက်ပဲပြောချင်းတယ်အဲဆိုတော့ကျွန်တော်စဉ်းစားတယ်ဟာစာရေးတာတာဝန်ကြီးတယ်ဘာကြောင့်လဲဆိုတော့ကိုရေးလိုက်တဲ့စာကအာတန်းကြီးပြက်ရပြက်ကြောင်းနေသူကဖြစ်နေရင်ဒါမကောင်ကိုကအပြစ်ကြီးသွားမယ်เนาะဒါကြောင့်အဲစာကိုတိတ်မရေးချင်းတာဝန်ကြီးတယ်เนาะဒါပေမဲ့အများစုကတော့စာရေးဆရာအများစုကျွန်တော်အခုတွေ့ခဲ့တဲ့စာရေးဆရာတွေဆရာကြီးတွေပေါ့ဗျာเนาะသူတို့ကတော့တကယ်ပါသူတို့ကတကယ်ဝါသနာဗျာเนาะလူကတခုခုအဲ့လိုဝါသနာလေသူတို့ကတကယ်စာရေးတာသူတို့ရဲ့တည်တာတဲ့အတိအမြင်နေအဲဒါမျိုးတွေပေါ့သူတို့တင်တက်မြောက်ထားတာတွေသူတို့ဘဝဖြတ်တဲ့ဒီလိုမျိုးတွေပေါ့အကြောင်းအရာသူတို့ဖတ်ထားတာတွေမှတ်ထားတာတွေဒါတွေကိုလက်ရှင်းကမ်းပြီးတော့မှအဲသူတို့ရေးတဲ့စာပေတွေကတော့အဲတိုင်းပြည်တို့အများကြီးတန်ဖိုးရှိပါကျွန်တော်ခုနကတော့ပြောတာတချို့နည်းနည်းလေးပါစုံစုလေး350ယောက်ရှိတယ်ဥပမာအားဖြင့်ပြောမယ်ဗျာဟိုတရဝံပြည်တို့ပါတို့ပေါ့ဗျာနော်
အဲ့လိုမျိုးပြောချင်တာပေါ့ဒီဘက်မှာရှိတဲ့အဲမြန်မာပြည်ထဲမှာရှိနေတဲ့သူတွေတော့မပြောပါဘူးပြည်မရောက်သွားဟိုပြည်ပရောက်သွားတယ်ဟိုတရဝံပြည်တို့လို့ပါလို့ဒီလိုစာရေးစရာတွေရှိတယ်နော်ဆိုတော့အဲ့ဒါတွေကြတော့ဒါလူငယ်တွေအရှိတ်ခတ်တာတာဝန်တော်တော်ကြီးတယ်နော်တာဝန်တော်တော်ကြီးတယ်သူတို့ကြီးတာမားတယ်မှန်တယ်လို့ကျွန်တော်ပြောတာမဟုတ်မားတယ်မှန်တယ်လို့ပြောတာမဟုတ်ဒါပေမဲ့အကျိုးဆက်တွေရှိတယ်သူတို့ရေးတဲ့စာတွေရဲ့အကျိုးဆက်တွေရှိတယ်အဲ့ဒီအကျိုးဆက်တွေကြောင့်ခနေတွေခနေပြဿနာတွေဖြစ်နေတာခနေကျွန်တော်တို့တိုင်းကြီးမှာကြုံတွေ့နေရတာအဲ့ဒီလိုစာရေးစရာတွေရဲ့အဲ့လိုတည်တယ်မဟုတ်လားအဲ့ဒီလိုစာတွေပေါ်မှာသွားပြီးတော့မှအဲ့ဒါဖြစ်တဲ့အတွက်ခနေတိုင်းကြီးကဒီလိုဖြစ်နေတာဒီလိုဖြစ်နေတာဒါကြောင့်မို့တော်တော်တာဝန်ကြီးတယ်စာရေးတဲ့အလို့တာဝန်ကြီးတယ်ဒါကြောင့်ကျွန်တော်စာရေးစရာမဖြစ်ချင်းအဲ့တော့ဒီကျွန်တော်ရဲ့စာအုပ်ပေါ်မှာသုံးသပ်ပေးတဲ့ဒီစုရွေးချက်ရေးအဖွဲ့ဆရာကြီးတွေဆရာမကြီးတွေပေါ့ဗျာဘယ်သူတွေပါလဲတော့မသိဘူးအဲ့တော့စာရေးဆရာတွေဆိုတော့ဆရာကြီးတွေလည်းရှိတယ်စာရေးဆရာမကြီးလည်းရှိတာအဲ့တော့အဲ့လိုပဲကျွန်တော်ဒီကနေပြီးတော့ကျေးဇူးတင်စကားအဲပြောခွင့်ပြုပါเนาะဒီမှတ်ချက်တော့ကျွန်တော်ကျေးဇူးတင်နိုင်ငံရေးစာပေဘာသာရက်တဲ့မချက်လေးကျွန်တော်ဖတ်ပြအောင်နော်2022ခုနှစ်အမျိုးသားစာပေစုနိုင်ငံရေးစာပေဘာသာရပ်အတွက်စာအုပ်30အုပ်ကိုဖတ်စုစီစစ်ခဲ့ကြပါသည်နိုင်ငံရေးစာပေအဖွဲ့ငယ်စီစစ်သူများသည်ပနာမအဆင့်စကားရင်အဆင့်အတီးပြုအဆင့်အပါဝင်အကျဉ်းကြီးဖတ်စုစီစစ်ခဲ့ပြီးအမျိုးသားစာပေစုနှင့်ထိုက်တန်သည်ဟုတဏီတညွတ်ဒီဆုံးဖြတ်ကစာရေးဆရာတတ်နိုင်ဦးကြည်ကရေးသားပြီးတကြောင်းသေးသောမြန်မာနိုင်ငံထွက်ရလံမြေပုံကျန်းစာအုပ်ကိုရွေးချယ်ခဲ့ကြပါသည်မြန်မာနိုင်ငံရေးနှင့်ဆက်လျင်း၍ရေးသားတင်ပြသည့်စာအုပ်များစွာထွက်ပေါ်ခဲ့ထွက်ပေါ်နေစေဖြစ်ပါသည်ပါတီဆွဲပုပ်ကိုဆွဲအယူအဆကိုစီအသီးသီးဖြင့်တင်ပြသောစာအုပ်စာတမ်းအမျိုးစုံပါဝင်ပါသည်ယခုရွေးချယ်ခဲ့သောစာအုပ်ဤအာသာချက်မှာအစွဲကင်းစွာနိုင်ငံဤအကျိုးသက်သက်ရှေ့ရှုတင်ပြထားခြင်းဖြစ်သည်နိုင်ငံတော်ကြီးမပြိုကွဲရေးစစ်မဲ့ကင်း၍ငြိမ်းချမ်းရေးရရှိရေးလက်နက်ကင်ပဋိပက္ခချုပ်ငြိမ်းရေးတို့တွင်နိုင်ငံရေးသမားများလူမျိုးစုလက်နက်ကင်အဖွဲ့များတပ်မတော်သားများနှင့်ပြည်သူများအားလုံးကဆောင်ရွက်သင့်ဆောင်ရွက်ထိုက်သည်များကိုနိုင်ငံသားတအူးအနေဖြင့်နိုင်ငံတစ်ခု၏မူလအခြေခံအကျိုးစီးပွားထိန်းသိမ်းစောင့်ရှောက်ရေးရှုထောင့်မှတင်ပြထားသည်ကြောင်နေသောမြန်မာနိုင်ငံထွက်ရလမ်းကိုတင်ပြရာတွင်ပြည်တွင်းစစ်ကိုစနစ်တကျအဆုံးသတ်ခြင်းလမ်းပြမြေပုံအသင့်တော်ဆုံးမြန်မာနိုင်ငံရေးအခင်အကျင်းအားလုံးပါဝင်နိုင်သည့်နိုင်ငံရေးစုဖွဲ့ဦးဆောင်မှုပုံစံအားလုံးပါဝင်နိုင်သည့်နိုင်ငံရေးစုဖွဲ့ဦးဆောင်မှုပုံစံဤအကျိုးကျေးဇူးများမြန်မာနိုင်ငံရေးအခင်အကျင်းအကွက်ချပုံစံတင်ဆက်ရာတွင်အုတ်ချုပ်ရေးအစင်းစင်းရွေးချယ်တင်ပြမှုကို၎င်းအုတ်ချုပ်ရေးအာဏာနှင့်ဥပဒေပြုရေးအာဏာအထက်အောက်ဝေးလိုက်ချိတ်ဆက်မှုများကိုတင်ပြထားသည်ဤသို့တင်ပြရာတွင်နိုင်ငံရေးအုတ်ချုပ်ရေးဥပဒေပြုရေးတို့ဤအာဏာချက်အာသာချက်များအပြင်ဆင့်ဆက်သင့်သည့်လုပ်ငန်းစဉ်များကိုပါတင်ပြထားသည်2008ခုနှစ်နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာလူရင်းသုံးသပ်ချက်နှင့်အထွေထွေကိုတင်ပြရာတွင်ခေတ်ကာလလိုအပ်ချက်ဖြစ်သည့်ဒီမိုကရေစီကျင့်သုံးမှုဖက်ဒရယ်နိုင်ငံတော်ဖွဲ့စည်းမှုတို့နှင့်ရှင်၍သုံးသပ်ထားသည်မှာလက်ခံဝေရာဖြစ်ပါသည်ယနေ့မြတ်မောက်နိုင်ငံရေးအခြေအနေများဖြစ်သည့်ဤတွင်စစ်အဆုံးသတ်ရေးငြိမ်းချမ်းရေးရရှိရေးဖွံ့ဖြိုးတိုးတက်ရေးဒီမိုကရေစီအဖွဲ့အစည်းဖက်ဒရယ်စနစ်ကိုအခြေခံသည့်ပြည်ထောင်စုတည်ဆောက်ရေးကို
အကောင်းမြင်နိုင်ငံရေးဆုတောင်းမှတင်ပြထားသည့်စာအုပ်ကောင်တအုပ်ဖြစ်ပါသဖြင့်စာရေးဆရာတက်နိုင်ဦးကြည်ကာ၏တကြောင်တည်းသောမြန်မာနိုင်ငံထွက်ရလမ်းမြေပုံကျန်းစာအုပ်ကို2022ခုနှစ်အမျိုးသားစာပေစုနိုင်ငံရေးဘာသာရပ်အတွေ့စုရွေးချယ်ရေးအဖွဲ့ကရွေးချယ်ခြင်းဖြစ်ပါသည်တဲ့နော်သူကအဲ့လိုမျိုးမှတ်ချက်လေးပေးတာအဒီစာအုပ်အဲ့ဒါကြောင့်မို့စုပေးလိုက်တော့ဒါကခုနတော့ကဒီစုရွေးချယ်ရေးအဖွဲ့ကစာရေးဆရာကြီးတွေပေါ့အဲ့ဒါကအစိုးရမပါဘူးနော်နတ်စားကအစိုးရမပါဘူးသူကစုရွေးချယ်ရေးအဖွဲ့ကဒီစာရေးဆရာတွေဒီတက်တက်နဲ့ဖွဲ့တာနော်အဲ့ဒီသူတို့ကအဖွဲ့ငွေအဖွဲ့ငွေတွေကိုယ့်သူဘာသာရက်တွေမတူကြဘူးလေနော်အဲ့ဒါတွေခွဲပြီးတော့မှသူတို့ကသူတို့ဖတ်ကြတာနော်အတချင်းဖတ်တာဖတ်ပြီးတော့မှသူကတော့စာအုပ်ပေါင်း30ရှိပါတယ်လို့ပြောတယ်အဲ့30မှာမှသူကဖတ်ကြပြီးတော့အဲဒီစာအုပ်ကိုဒါကြောင့်ယူလိုက်တယ်လို့သူကဒီမှာမှတ်ချက်ထဲမှာရေးတာသုံးသပ်ချက်ပေါ့ဒါကြောင့်စုပေးလိုက်ရတယ်အဲ့ဒါကြောင့်ပေးလိုက်တာဘလိုပဲဖြစ်ဖြစ်ကျွန်တော်ကဒီမှတ်ချက်လေးကိုသူတို့ဒီလိုလေးမှတ်ချက်ပေးရတာကိုကျွန်တော်အရင်ကျေးဇူးတင်ပါတယ်เนาะဒါကြောင့်မို့အဲကျွန်တော်လည်းတော်တော်ညံ့ဖြစ်နေဘာဟိုညံ့ဖြစ်လဲဆိုတော့အဲ့ဒီကျွန်တော်ကိုစာပေဒီပေါ့နိုင်ငံရေးစာပေကိုနိုင်ငံရေးစာပေပါတာရပ်ပေါ့လေเนาะအဲ့ဒီရွေးချယ်ရေးအဖွဲ့ငွေတွေမှာဘယ်သူတွေပါလဲကျွန်တော်လည်းမသိဆိုတာတိအောင်တကယ်ဆိုတော့ကျွန်တော်မေးမြန်းပါညာလုပ်ပြီးတော့မှအဲကျေးဇူးတင်စကားလေးကျွန်တော်ပြောခဲ့ရမှာပေါ့ဗျာเนาะဆရာကြီးတို့အဲဒီလိုမျိုးရှုံဖြတ်ပေးတာတော့ဘာလို့ဆက်နေဖြစ်ပေါ့ကျွန်တော်အဲ့လိုမျိုးတွေအဲသူတို့ဘသူတွေလဲဆိုတာဟိုအဲ့လိုမျိုးလုပ်ခဲ့ရမှာပေါ့တကယ်တော့ကျွန်တော်အဲ့ဒီကိုအဲ့ဒါတွေမလုပ်တတ်ဘူးလေเนาะအဲဒါရိုးရိုးသားသားပြောတာပါဒါပေမဲ့ကျေးဇူးတင်တယ်အဲကိုယ့်ရဲ့ညံ့ဖြစ်မှုပေါ့ဘယ်စာရေးဆရာကြီးတွေကဒီစာရွေးတဲ့နေရာမှာပါလဲဆိုတော့ကျွန်တော်မသိဘူးအဲ့လိုဖြစ်တယ်ဒါကိုယ့်ရဲ့ညံ့ဖြစ်မှုပေါ့ဒါတော့ဝန်ခံပါတယ်ဆိုတော့စာရေးဆရာကြီးဒီများအားလုံးဆရာမကြီးများအားလုံးလည်းအဲကျေးဇူးတင်ပါတယ်เนาะကျွန်တော်ကတကယ်တမ်းကျတော့ကျွန်တော်စာရေးဆရာမဟုတ်လीเนาะအစာရေးဆရာဖြစ်သွားပြီတဲ့အခုအဲ့လိုမျိုးပြောတာပေါ့အကျွန်တော်ရင်ထဲမှာအဲ့လိုမရှိပါဘူးစာအုပ်တအုပ်ပဲရေးတာเนาะကျွန်တော်ဒီစာအုပ်တအုပ်ပဲရေးတာဒီစာအုပ်တအုပ်ပဲရေးပြီးတော့မှကျွန်တော်စာရေးဆရာကြီးကိုယ့်ကိုစာရေးဆရာကြီးလို့မခံယူဘာကြောင့်လဲဆိုတော့အာဒါဒီစာအုပ်လေးတအုပ်ပဲရေးတာเนาะစာအုပ်လေးတအုပ်ရေးလိုက်ရုံနဲ့စာရေးဆရာဖြစ်သွားပြီဆိုရင်တော့အဆင်မပြေဘူးတဲ့။ဘာကြောင့်လဲဆိုတော့တခြားတကယ်တိုင်းပြည်အတွက်တကယ်ဟိုစာပေဝါဒနာလည်းပါတယ်တကယ်ပညာရှင်တွေဒီလိုမျိုးသူတို့တွေရေးနေကြတာပဲเนาะသူတို့ကမှတကယ်ဝါဒနာရောသူတို့မှပညာတွေရောသူတို့အသိပညာဖြန့်ဝေနိုင်မှုရောရေးသားနိုင်မှုရောသူတို့ဝါဒနာရောစေတနာရောကျွန်တော်ထက်အများကြီးသူတို့မှတာတယ်လीเนาะတာပြီးတော့မှသူတို့ကတကယ်လဲဓာကြီးကိုနေပေတခုမှဒီစာရေးဆရာနဲ့စာရေးတဲ့ပေါ့เนาะစာပေဘာသာရဒီလိုမျိုးတွေမှာစာရေးဆရာပေါ့ဗျာဒီလိုပဲပြောလိုက်တာကောအဲ့ဒီနေရာပဲမှာသူတို့ကတကယ်လုံးနေကြအဲ့ဒါတွေကိုမှကျွန်တော်ကစာရေးဆရာလို့ကျွန်တော်တို့ကဒီလိုပြောတင်တယ်လို့ထင်တယ်နော်ကျွန်တော်တို့ကတော့အခုဟိုစာအုပ်လေးတအုပ်ထုတ်လိုက်တယ်နဲ့စာရေးဆရာဖြစ်သွားပြီဆိုတာကတော့ဒါကြီးကအရန်ကြီးကိုကလေးကလားဆန့်ပါတယ်အဲမရှိပါဘူးအဲ့ဒီအရှင်းမရှိဘူးနော်ဘလို့ပဲပြည့်ကျွန်တော်တခုကောင်းတာကအဲ့စာရေးဆရာကြီးနဲ့ကျွန်တော်တွေ့ခွင့်ရခဲ့တာပေါ့လीเนาะအဲ့ဒါမှစုရတဲ့စာရေးဆရာတွေနဲ့အဲ့ခါကျမှအဲ့ဒါတော့အကျိုးမြတ်ရှိတယ်အကျိုးမြတ်ဆိုတာသူတို့လည်းမိတ်ဆွေဖြစ်ခွင့်ရခဲ့တာပေါ့เนาะစာရေးဆရာတွေလေတခါမမြင်ဘူးစာရေးဆရာတရားနဲ့မှလည်းမသိဘူးတခါမှလည်းမမြင်ဘူးစာရေးဆရာတွေအဲဒီအပြင်းပါပေါ့ဗျာเนาะအဲ့လိုလေစကားလည်းမပြောဘူးဗျာတကယ်တမ်းကျတော့လေအခုတော့အဲ့ဒီမှာစုရတဲ့လူတွေကျွန်တော်တို့တဲကိုတဲ့နေရာမှာသုတဝေဒီတဲရတော့သုတဝေဒီတဲရတော့အဲ့ဒီမှာအဲဒီသူတို့နဲ့ယဉ်ညီခွင့်ရတာပေါ့ဗျာအဲ့ဒါကတော့ကျွန်တော်တို့အများကြီး
အမြတ်ထွက်တာအမြတ်ထွက်တဲ့ရန်လဲဝမ်းသာပါတယ်သူတို့တွေစာရေးဆရာတွေဆိုတော့သိတယ်မလားဟိုစိတ်ကောင်းရှိကြတယ်နော်ကိုကြိုးဆိုကြတာကြိုးဆိုတဲ့ဆိုတော့ဒီလိုမျိုးလေးဒီလိုစာရေးတဲ့အတွက်သူတို့ကကြိုးဆိုတာပါကိုအဲလိုမျိုးပေါ့စာရေးဆက်ရေးစေခြင်းလည်းလို့ပါအာမဟိုစာအတာဝန်ကြီးတယ်လို့စာရေးတာကျွန်တော်ကတော့အဲ့လိုပဲပြောတာကျွန်တော်ပတ်တဲတော့အဲ့ဒီကျေးဇူးတင်တဲ့သူတွေအကုန်လုံးကျေးဇူးတင်ရမယ်လीเนาะအဲ့ဒီမှာတဲတဲ့နေရာမှာကျွန်တော်လည်းတခမ်းနဲ့အဲ့ရအမျိုးသမီးကမလိုက်ရသူကကျွန်တော်လည်းဆိုဘယ်ကမသွားရဘူးလीเนาะမိသားစုတွေအဲကဲလိုက်မဲ့သွားကြတော့ဘယ်သူကမလိုက်ရကိုလည်းဒီကားလမ်းနဲ့မသွားရဘူးလीเนาะအဲ့ဒါနဲ့သွားတော့တက်ရောက်သေးပေါ့ဒီလိုပဲပြောရမှာပါအဲ့ဒီမှာကျွန်တော်အဲ့ဒီဟိုဆရာဆရာအောင်ရှန်ဝိုင်းပေါ့နော်အောင်ရှန်ဝိုင်းဟိုဆရာအကိုပေါ့အကိုသူနားတော့မြင်မလားမသိဆရာအောင်ရှန်ဝိုင်းနဲ့တခမ်းနဲ့ကြားတယ်ကိုလည်းမသိဘူးအဲ့ဒီအကိုအဲ့ဒီမှာမှသူကစာလေးကတ်ထားတဲ့တကားမှာဟောသူကဒီဟိုဥစ္စာပေါ့အမှုပညာစာပေစုပေါ့လीနော်ဒီလိုမျိုးသူကြားတယ်သူလည်းအမျိုးသားစာပေစုရတယ်ဆိုတော့သူတို့ကတော့တကယ်စာရေးဆရာစာရေးဆရာကြီးကဒီစာရေးတဲ့နေပေရပေါ့ကိုကအစိမ့်တဲ့တို့ပေမဲ့ကျွန်တော်ကောင်းကောင်းမွန်မွန်အဲပြောဆိုသွန်သင်ဆုံးမတာပေါ့လေပြောချင်တာဟိုကျွန်တော်ကသူတို့ဒီအကိုတွေနဲ့ရှင်းမယ်ဆိုလို့ရှိရင်ကိုကဟိုသူတို့ကတက္ကသိုလ်ကျောင်းပြီးနေတဲ့ကျောင်းသားလို့ပြီးကျွန်တော်ကအခုမှဟိုသူငယ်တန်းတက်တဲ့ခက်လေးလို့လားဖြစ်နေတော့သူတို့ကအဲ့ဒါမျိုးတွေအဲ့ဒီတော့လေကျေးဇူးတင်ပါတယ်အခုနော်ဒီကနေ့ကျွန်တော်အဲ့ဒါလေးပြောချင်တယ်ဒီလိုပဲတခြားကျွန်တော်အဲဒီမှာ live ပြောနေတာတိတယ်စာရေးဆရာတွေလည်းရှိတယ်သူတို့ကျွန်တော်ဟိုအဲ့လိုမျိုးတွေပေါ့ဟိုဘိုင်းဟုတ်ကူညီကြတာပေါ့ဗျာကိုကခုနတော့လို့အခုမှသူငယ်တန်းလာတက်တက်ခလေးလို့လားဖြစ်နေတော့သူတို့တွေအားလုံးဘိုင်းဟုတ်ပတ်မှုကူညီကြတာအားလုံးကျေးဇူးတင်တယ်လို့ကျွန်တော်ဒီကနေ့ပြီးတော့မှအဲပြောချင်ပါတယ်နော်အဲ့ဒီနေ့ကျွန်တော်တို့တရက်နှစ်ရက်သုံးရက်ပေါ့လीเนาะဒီမှာကြုံတွေ့ခဲ့တဲ့အခိုက်အတန့်လေးမှာเนาะကျွန်တော်တို့ရဲ့စာရေးဆရာဆရာမကြီးများအားလုံးဆုရတဲ့စာရေးဆရာဆရာမကြီးများအားလုံးလည်းကျွန်တော်ကအမြဲတမ်းတတိယနေမှာပါဆိုပြီးတော့ဒီကနေ့ပြောချင်ပါတယ်เนาะသူတို့လည်းနားထောင်နေပါတယ်ကျွန်တော် live တွေအဲအဲ့ဒါမျိုးအမြဲတမ်းဒါအမှတ်တရပဲဘဝမှာအမှတ်တရပဲနောက်တစ်ချိန်တော့အစီအမရှိမှာပေါ့။ဘာကြောင့်ကွာရေးချင်မှလည်းရေးမှာ။စာရေးတာတာဝန်ကြီးတယ်လို့ပြောခဲ့တာ။အဲ့ဒီဆရာဆူရတဲ့စာရေးဆရာမကြီးတွေကြတော့သူတို့ကဝါသနာရအဲသူတို့ကရေးတာလေ။ရေးတော့ဒီစာပေဘိမှန်စာမှုစုစုရင်ဒါသူတို့ကအဲ့လိုမျိုးကျွန်တော်အကဲခတ်ကြည့်တာပေါ့။သူတို့ကအဲ့လိုမျိုးကြပြဆရာဆိုလဲကြပြတွေရေးပြီးတော့မှဝင်ပြိုင်တာပေါ့။ဝတ္ထုတို့ရေးတဲ့စာရေးဆရာတွေဆိုဝတ္ထုတို့ရေးပြိုင်တာပေါ့။သူရဲ့ဘာသာရအလိုက်ပေါ့။သူတို့ကဝါဒနာအရာသူတို့ရဲ့အဲဒီရေးပြီးတော့သူတို့ပြိုင်ကြတာလေပြိုင်ကြတော့သူတို့မှအားကျစရာလေတော်တော်ကောင်းပါတယ်တချို့ဆရာမကြီးတွေစာရေးဆရာမကြီးတွေဆိုရင်အဆုတွေအများကြီးရတယ်သူတို့ရဲ့ဒီစာပေမှတ်တမ်းပေါ့စာပေမှတ်တမ်းမှသူတို့ဟိုဘာစုအဆုတို့ဆုတွေအများကြီးရတယ်အာကိုအဲ့ခါကျမှကိုကဩသူတို့အားကျတာပေါ့လေးစားမိတာအဲ့လိုမျိုးဖြစ်တယ်เนาะတကယ်တမ်းအတွေ့အကြုံအစ်တစ်ခုရတယ်ဗျတကယ်တမ်းじゃんနောက်ကျွန်တော်ဒီအဟိုဥစားပေါ့ကျွန်တော်နာမည်တော့မထည့်ပြုံเนาะနာမည်တော့မထည့်ပြုံအဲ့ပေါ့ဟိုပုံကူတယောက်ပေါ့ဗျာနော်ဟိုပုံကူတယောက်ကကျွန်တော်ပြောတယ်ကျွန်တော်သူတို့ကစိတ်ဝင်စားဗာစိတ်ဝင်စားလဲဆိုတော့အနောက်ကကျွန်တော်ကြီကဆိုတော့ကြီကဆိုတာသူတို့ကတော်တော်စိတ်ဝင်စားကြကျွန်တော်သတိထားကြည့်တယ်အကုန်လုံးကဗာကြီကကိုပဲစိတ်ဝင်စားဗာမျိုးကြီကလာဖြစ်နေရတာအဲဒီလိုမျိုးကြီကစာရေးဆရာတွေကကြပြားဆရာတွေစာရေးဆရာတွေသူတို့စာရေးတဲ့ခါကျရင်သူတို့ကလောက်အမိမှာတချို့ကတော့ကျွန်တော်တတိထားမိတာကိုပြောတာပါတချို့ကတော့သူတို့ရဲ့မွေးရမြေပေါ့အဲ့ဒါတွေကိုသူတို့ထည့်တယ်
တချို့ကတော့ဟိုမှာတက်ကတူပေါ့သူတို့တက်ခဲ့တဲ့တက်ကတူပေါ့အဲတချို့ကြတော့လေသူတို့ရဲ့တင်ကြားခဲ့တဲ့ဘာသာရပ်ပေါ့ဆိုကြပါစို့အဲဟိုရန်ကုန်တက်ကတူပေါ့အဲဒီတချို့ကလေတက်ကတူဘာညာပေါ့ဒီလိုမျိုးတွေပေါ့တချို့ကလေဟိုမှာစမှုတက်ကတူပေါ့တချို့ကလေကိုတာဝန်ထမ်းဆောင်တဲ့ဌာနပေါ့အဲဒါမျိုးဆောက်လုပ်ရေးဒီလိုမျိုးတချို့ကလေဟိုမှာဆွေခွန်ပေါ့အဲလိုမျိုးဒါမျိုးတွေထဲ့တာကိုယ့်ရဲ့ဇာတိမျိုးရွာစတဲ့တဲ့ဒါတွေထဲ့တယ်တချို့ကလည်းကတော့ကိုတင်ခဲ့ကိုတက်ခဲ့တဲ့တက်ကတူတွေထဲ့တယ်တချို့ကလည်းကိုလုံးလုံးတဲ့ဌာနကိုထဲ့တယ်သူတို့မျက်နှာရပေါ့သူတို့ရင်ထဲမှာအမျက်တနိုထားတဲ့အရာတွေထဲ့တာကျွန်တော်ကြတော့သူစစကြည်ကာဟာဘာလဲဟာကြည်ကာဆိုတော့အဲ့လိုမျိုးတွေဖြစ်ကြတယ်နည်းနည်းလေးဟိုအဲ့လိုပြောချင်တယ်ကြည်ကာဆိုတာကဒီလိုပါเนาะအဲဒီကြည်ကာဖြစ်ပေါ်လာပုံပြောတာပါเนาะကြည်ကာဖြစ်ပေါ်လာပုံဟိုတော့အင်ဒရီအစိုးရလက်ထက်ဒီမြန်မာဟတ်တော်မှာကိုအောင်မဲအဲသူကသူပြောတာကျွန်တော်တော့ပျက်ရိတ်တာတကယ်တမ်းじゃတော့သူတို့အဲ့ဒီမှာ live တွေပြောနေကိုအောင်မဲသူကအဲ့ဒီမှာတခြားလူတွေဝင်ပြောတာပေါ့အဲ့ဒါတွေကိုကထိုင်ကြည့်တာပေါ့ပျက်ရိတ်တာပေါ့တနည်းတော့အဲ့ဒီမှာဟာဘာတွေပြောနေလဲမသိဘူးအဲကိုယ့်ရဲ့ကိုကပျက်ရိတ်တယ်လေနားထောင်ကိုအောင်မင်းရဲ့မြန်မာဟတ်တော့မှာအဲ့ဒါမျိုးကိုလူဝင်ပြောဒီလူဝင်ပြောအဲသူကလည်းဆွဲတင်တာပေါ့ NLD တို့ဘာတို့ရောညာတို့အကုန်လုံးပေါ့ဆိုတော့နားထောင်တော့ဟောနားထောင်တော့ဟာဘာတွေပြောနေကြမှမသိကိုအဲ့လိုမျိုးစဉ်းစားတယ်ကိုယ့်ရဲ့ဇင်ထဲမှာအဲ့လိုဖြစ်တယ်တလွဲတွေပဲဒါမျိုးတွေပေါ့ဒါတွေကိုအဲပြည်သူတွေကနားထောင်နေတယ်နားထောင်နေလို့ဆိုရင်တချို့ကိစ္စဆိုအဟုတ်မှဒီလိုမျိုးတွေဖြစ်တာဖြစ်တော့အာမဟုတ်ဒီကိစ္စကနည်းနည်းတော့အသေးစရာရှင်းပြမှရမယ်ဒီလိုမျိုးပေါ့သုံးသေးရသုံးသပ်ပြမှရမယ်ဆိုတော့ကိုအမင်းရဲ့မြန်မာဟတ်တော့မှကိုကဝင်ပြီးတော့သူကအဲ့လိုရတာအဲ့ဒီမှာသွားပြီးတော့မှသွားပြီးတော့အက်လိုက်တာသူကလည်းအဲ့ဒီကဆွဲတင်လိုက်တော့ဖခင်နဲ့ဆိုကိုတောက်ဟာအဲ့မှာပြောလို့မရဘူးအဲ့မှာပြောကိုသုံးသပ်ပြတာနော်ကျွန်တော်မှတ်မိတယ်အဲ့ဒီတော့အဲကျွန်တော်က NLD အစိုးအဲ NLD ပါတီရဲ့အားနေချက်အာသချက်ဒီပဲကြံ့ခိုင်ရေးပါတီရဲ့အားနေချက်အာသချက်ဒီလိုမျိုး NLD အစိုးရရဲ့အာသချက်အားနေချက်ဟိုသမရယူသိန်းစင်အစိုးရရဲ့အာသချက်အားနေချက်ဒီလိုမျိုးတွေကိုကျွန်တော်ကဟိုအရှိတိုင်းပဲပြောတာအပြုသဘောပဲပြောတာ NLD အစိုးရမှာအဲဘာအာနာဘာအာသချက်ရှိတယ်ဘာအာနေချက်ရှိတယ် NLD ပါတီမှာဘာအာနေချက်ရှိတယ်ဘာအာသချက်ရှိလဲအဲဒါမျိုးဒီဘက်တန်ခိုင်ရေးပါတီမှာဘာအာနေချက်ရှိတယ်ဘာအာသချက်ရှိတယ်သမရယူသိန်းစင်အစိုးရလက်ထက်မှာဘာအာနေချက်ရှိတယ်ဘာအာသချက်ရှိလဲဒီလိုမျိုးကျွန်တော်အဲဘယ်လိုပဲမလိုက်အဲ့ဒါလေးသုံးသပ်ပြအဲ့ရနေစပြီးတော့မှဟိုတယောက်ကကျွန်တော်သူ့လိုချင်တဲ့အပိုင်ဖြတ်ပြီးတင်လိုက်တော့အဲ့ဒီမှာကျွန်တော်အကောက်ပါပြက်သွားအဲ့ရနေစားစားတော့ကိုပြိတ်တတ်ပါပဲကြည့်ရင်ကြည့်နေအဲ့မှာပြောရင်ပြောရင်နဲ့ကိုအမင်းကလည်းကျွန်တော်ပဲသူကအဲ့လိုမျိုးဆိုတော့အဲ့လိုမျိုးဖြစ်သွားတယ်ဆိုတော့ကျွန်တော်ကသိပြီအဲ့မှာပြောနေတချို့ကတချို့လူတွေသူတို့နားနဲ့မတည့်ရင်ဆဲတယ်ကျွန်တော်ကဆဲလို့ရပါတယ်ကျွန်တော်အဆဲလည်းခံနိုင်တယ်ဆဲတော့စဉ်းစားတယ်စဉ်းစားတယ်ဒီကောင်လေးနည်းနည်းတော့ lesson ပေးရမယ်ကိုဘောတော့lesson ဘယ်လိုပေးမလဲဆိုတော့ဒီရတာအဲ့နဲ့ကျွန်တော်ကဝါစိန်နိပြဆိုတာကျွန်တော်ပြောတဲ့စကားပဲနော်ဝါစိန်နိပြပြည်သူများအားလုံးဒီလိုမျိုးပေါ့မခွဲခြားဘူးလေနော်ဘယ်ရောက်မှစစ်စစ်ဒီလိုမျိုးပေါ့ဆိုတော့ကျွန်တော်အင်းကြီးဝင်လဲဝါစိန်နိပြတွေဖွက်တာအဲ့ကျွန်တော်ကတကယ်တမ်းဆိုရင် energy အကြောင်းပြောတော့မယ် energy ကိုနည်းနည်းနှိပ်တော့မယ်ပေါ့အဲ့ဒီလိုမျိုးပြောရမှာပေါ့ energy ကိုနှိပ်မနေဆိုရင်ကျွန်တော်ကအနီရောင်ဟုတ်တယ်အင်းကြီးအနီရောင်ဟုတ်တယ်အဲ့ပြီးတစ်ခါတလေကြရဲ့ဟိုပင်နီအောင်ကျွန်တော်ဟိုဆန်းအင်းကြီးလိုပါလို့ပါလဲပါအင်းကြီးခေါ်လို့ပင်နီအောင်နှစ်ထည့်ဝယ်လိုက်တယ်ကျွန်တော်ကတမင်တော့ဝယ်ပြီးတော့မှဒီကောင်တွေငါ lesson ပေးရမယ်ဆိုပြီးတော့ကျွန်တော်အဲ့ပင်နီအောင်အင်းကြီးဝတ်တယ်အဲ့ပင်နီအောင်အင်းကြီးဝတ်တော့ဟာဒီဘက်က energy ပျက်တတ်တွေကဟာငါတို့ဘက်ကလူလာပြီရောဒီလိုမျိုးသူတို့ကတွေးတာတွေးတယ်သူကဆဲလုံးလို့ကျွန်တော်သူတို့ lesson ပေးတာတကယ်တမ်းကြတော့အဲ့တော့ကျွန်တော်အဲ့ဒီပင်နီအင်းကြီးဝတ်တယ်ဝတ်ပြီးတော့ဆိုရင်အဲ့ဒါဆိုရင်အဲ့ဒီကောင်ကြီး energy ကိုကျွန်တော်
တိတ်ဟိုခတ်ဟိုဇာပေါ့ထဲတာပေါ့လေအမှန်တမ်းပြောရင်တော့အဲသူတို့ကျွန်တော်ထဲတာအဲ့ဒီချိန်မှာအင်းရီရဲ့ပရိသတ်တွေကဟာကျွန်တော်တက်လာပြီးပင်နီယောင်ကြီးဝတ်ထားအနီယောင်ဝတ်ထားပင်နီယောင်ဝတ်ထားဟာဒါငါတို့ဘက်ကလူပဲဒီလိုမျိုးတွေးတာပြီးတော့အင်းရီကိုသမနေတဲ့အခါကျတော့ဟာဒီပင်နီယောင်အတုကြီးဆိုတော့မှသူတို့အဲ့လိုမျိုးသူတို့ကပြောတယ်အဲ့လိုမျိုးပြောတဲ့အခါကျတော့ကျွန်တော်ကပြောအေးမင်းတို့မြင်တာနဲ့အရန်အကဲမပြတ်နဲ့ကျွန်တော်ပြောဒါငါကြည်ကလို့ဒါငါကြည်ကအင်းကြီးဟုတ်တာလေလို့ဘာကြောင့်ကြည်ကအင်းကြီးဟုတ်တာလဲဆိုမင်းတို့ကငါပင်နီယံဟုတ်တာမင်းတို့ဆဲရခတ်နေတာရောဘာသာဆိုဒါငါတို့ပကလူပြီးတော့မှဆဲရခတ်နေတယ်ဆဲလေကိုပင်နီယံကိုပြန်ဆဲလို့ဖြစ်တာပေါ့ဒီလိုမျိုးတွေဖြစ်တာကွာအမမားတော့ကျွန်တော်ကလက်ဆင်ပေးတာပါဒါជីကအင်းကြီးလို့ငါမင်းတို့ပြောကြင်ငါជីကအင်းကြီးဟုတ်ထားတယ်လို့အဲဒီလိုမျိုးပြောတော့အဲ့ဒါနေပြီးတော့မှကျွန်တော်တို့ရဲ့ live ပရိသတ်တွေပေါ့လေဟိုမိတ်ဆွေတွေနိုင်ငံသားတွေပေါ့ဒါကိုထိုင်ကြည့်နေတဲ့ကျွန်တော်တို့ရဲ့မိတ်ဆွေအားလုံးပေါ့ဗျာနော်ဝါသိနိပြအားလုံးကအဲ့ဒီမှာအជីကជីကဆိုပြီးတော့မှဖြစ်တာအဲ့တော့ကျွန်တော်စာအုပ်ရေးတဲ့အခါကျတော့ကျွန်တော်ကအဲ့ဒီជីကကိုဒီမှာကျွန်တော်ထည့်လိုက်တာထည့်တဲ့ရည်ရွယ်ချက်ကဒီလိုပါជីကာအင်းကြီးဆိုတာကပြန်စဉ်းစားကြည့်လေနော်ဒီတက်မတော်သားတွေပဲဖြစ်ဘယ်သူပဲဖြစ်ជីကာအင်းကြီးဝတ်ထားရဲဆိုရင်ဒါကအသက်အန့်နေကိုသူတည်ခွင်းတည်ခွက်တွေဟိုဆိုရပြအသက်ကကွယ်နိုင်တယ်လို့ပဲဒီလိုပဲသဘောထားရမှာပေါ့နော်အဲ့တော့ကျွန်တော်ကဒီမှာတဏ္ဍာရီជីကာဆိုတော့ကျွန်တော်ရဲ့အတွေ့အကျွန်တော်တို့ရဲ့ပြည်သူတွေကျွန်တော်တို့ရဲ့ပြည်သူတွေကျွန်တော်ရဲ့နိုင်ငံသားတွေကိုအချီကအင်းကြီးတထဲတဖွဲ့ကျွန်တော်ကအကအွယ်ပေးချင်တာပေါ့ကျွန်တော်တို့တိုင်းပြည်ကိုမြန်မာပြည်ကြီးကိုလည်းជីကအင်းကြီးတထဲတဖွဲ့ကျွန်တော်ကအကအွယ်ပေးနိုင်တဲ့သူဖြစ်ချင်တာပေါ့ဗျာအဲဒီလိုစိတ်စေတနာအတွေ့နဲ့ကျွန်တော်ကជីကဆိုပြီးတော့ကျွန်တော်အဲဒီမှာထည့်လိုက်တာနော်အဲ့ဒါဟိုအဲ့ဒီជីကကိုခနေ့ဘာကြောင့်ជីကဖြစ်နေရလဲဆိုတော့ကိစ္စကိုကျွန်တော်ရှင်းပြကျွန်တော်ဒီမှာជីကာဆိုတော့ဒီမှာကလောင်အမီပါဗျာနော်ဒီလိုမျိုးထည့်လိုက်တဲ့မူလရည်ရွယ်ချက်ကတော့ခုနကတော့ပြောတဲ့နိုင်ငံသားတွေကိုជីကာအင်းကြီးတထဲတဖွဲ့အကာအကွယ်ပေးနိုင်တဲ့သူဖြစ်ချင်တယ်ကျွန်တော်တို့တိုင်းပြည်ကြီးကိုလည်းជីကာအင်းကြီးတထဲတဖွဲ့အကာအကွယ်ပေးနိုင်တဲ့သူဖြစ်ချင်တယ်ဒီစိတ်စေတနာနဲ့အဲជីကာဆိုပြီးတော့ဖြစ်လာတာပါနော်အဲ့တော့နားတော်ကပြောတဲ့ပုဂ္ဂိုလ်တရားပေါ်ပြတိုင်းကြီးမှာအနိုင်ငံတာဝန်တွေအကြီးကြီးတွေထမ်းဆောင်ခဲ့တဲ့အဲဟိုပုဂ္ဂိုလ်ပေါ်ပြနော်ဒီလိုပဲပြောရမှာပေါ့ကျသူကကျွန်တော်အဲ့လိုပေါ့ဆုံတွေ့တဲ့အခါကျတော့ကျွန်တော်တို့ဆုံတွေ့မမျော်လင့်မယ်ဆုံတွေ့တဲ့အခါကျတော့ तू ကသူတို့ကလိုက်တယ်ကြီးတာကျွန်တော်အဲ့ဒါလေး तूကျွန်တော်နှုတ်ဆက်ကျွန်တော်သွားနှုတ်ဆက်တဲ့အခါကျတော့သူအမျိုးအဲတိုင်းပြည်ကိုအကာအကွယ်ပေးနိုင်တဲ့ជីကာအမှန်ဖြစ်ပါစေအဲပြည်သူတွေကိုလည်းအကာအကွယ်ပေးနိုင်တဲ့ជីကာဖြစ်ပါစေအဲသူကအဲ့အမျိုးလေးကျွန်တော်ဆုတောင်းမိတယ်ဆုတောင်းပြီးတော့အဲ့ဒီမှာကျွန်တော်ဟာကျွန်တော်ယင်နေကဒီជីကာဆိုတဲ့နာမည်ကိုခံတဲ့ကျွန်တော်စေတနာနဲ့ तू ကကျွန်တော်ဖြစ်စေရင်လည်းစေတနာနဲ့ तू တူနေ तू တူနေဆိုတော့အာဒီပုတ်ဆရာသမားဒီပုတ်ကိုပေါ့လေနော်အဲ့ဒီကျွန်တော်တွေ့အဲ့ဒီတွေ့မမျော်လင့်မဲ့တွေ့ခဲ့တဲ့ဒီဟိုပုတ်ကိုကလည်းအာ तू ကလည်းဒါကိုယ်နဲ့စိတ်တူတဲ့သဘောရှိရင်ဆိုတော့ဒါဒီသူတို့လည်းတိုင်းပြီးချစ်တယ်တိုင်းပြီးကိုအကာအကွယ်ပေးလို့လည်းမပြိုကွဲစေချင်ဘူးအပြည့်သူတွေလည်းဒီလိုဖြစ်စေခြင်းတယ်လို့ကျွန်တော်ယုံကြည်တယ်နော်အဲဒီလိုလူတွေလည်းကျွန်တော်တို့အားကြီးမှာအများကြီးပဲတကယ်တမ်းကျတော့ကျွန်တော်တို့မိတ်ဆွေတွေကိုယ်တိုင်လည်းជីကာဆိုတော့အဲ contract တွေရှိနေနိုင်တာပဲနော်အဲ့တော့ជីကာတွေအများကြီးဖြစ်ပါစေပေါ့ဗျာကျွန်တော်ဒီလိုမျိုးပြောချင်တာပေါ့ကျွန်တော်တို့မိတ်ဆွေတွေလည်းအဲကျွန်တော်ကိုယ့်ပြည်သူတွေကိုအကာအကွယ်ပေးနိုင်တဲ့
သူဖြစ်စေခြင်းနဲ့ကျွန်တော်တို့မိတ်ဆွေတွေလည်းជីကာဖြစ်စေခြင်းတာပေါ့အဲကျွန်တော်တို့တိုင်းပြည်ကိုအကာအဝယ်ပေးနိုင်တဲ့ជីကာတွေအဖြစ်ကျွန်တော်တို့ရဲ့မိတ်ဆွေတွေကိုလည်းဖြစ်စေခြင်းဒါဆိုရင်ကျွန်တော်တို့တိုင်းပြည်ကတကယ်ဟိုជីကာတွေများတယ်ဆိုတော့မပြိုလဲနိုင်ဘူးမပြတ်စီနိုင်ဘူးမတည်ဆုံးနိုင်ဘူးပေါ့ဗျာဒီလိုမျိုးပြောချင်တာပေါ့မကြဆုံးနိုင်ဘူးဒီလိုမျိုးပြောချင်တာပေါ့ကျွန်တော်ကလည်းအဲ့လိုအကာအဝယ်ပေးနိုင်အောင်တတ်နိုင်သမျှအဲကြိုးစားမှာပါကြိုးစားကြိုးလဲကြိုးစားနေပါတယ်เนาะဒီမှာ live ပြောရဲဆိုတာလဲဒီဒါလဲအကာအဝယ်ပေးတဲ့သဘောပဲပါကြောက်လဲဆိုတော့အသိပညာအဲအသွေးခေါ်တွေမြင့်လာအောင်ပေါ့ကောင်းလာမြင့်လာအောင်ဆိုတာကတော့အဲဟိုသားပေါ့ဒီလိုတွေနားထောင်တာများလို့ရှိရင်ဒီမှာအမျိုးမျိုးပြောနေတာအောင်အဲ့တော့အသွေးမြင့်နေပိုကောင်းလာတော့ပိုကျဲလာတာပေါ့ပိုပြီးတော့မှအဲတွေးနာနိုင်တာပေါ့အဲ့ဒါဆိုရင်ဒါဟိုပုံမြင့်လာတယ်လို့ပြောချင်တာပါเนาะငကိုရရလည်းကျွန်တော်တို့မိတ်ဆွေတွေကအဲဒီလိုအတွေးမြင့်နေကောင်းမိသားပါတွေးမဲ့ဒီလိုပေါ့ဟလာတုံးသက်ပုံနေအမျိုးမျိုးကိုကနားထောင်တဲ့အခါကျတော့ကိုလည်းအများကြီးရနားထောင်တဲ့လူကရတာเนาะဆိုတော့အဲ့ဒီလိုပဲကျွန်တော်လိုပဲအဲ့ဒီလိုကိုရဲ့အတိအမြင်နဲ့ကိုမြင့်တက်လာတဲ့အတွေးခေါ်သုံးသပ်မှုတွေစေတနာတွေကြောင့်အဲ့ဒီစေတနာတွေနဲ့တိုင်းပြည်ကိုမကြဆုံးအောင်ကျွန်တော်တိုင်းပြည်မပြိုလဲသွားအောင်ကျွန်တော်တို့ပြည်သူတွေကနေ့လိုဒုက္ခမရအောင်တတ်နိုင်သမျှကျွန်တော်တို့ရဲ့မိတ်ဆွေတွေလည်းအဲကဲတိုင်းပြည်ကိုကဲတင်နိုင်ပါစေကျွန်တော်ဒီလိုမျိုးဆုတောင်းပေးချင်တယ်เนาะဒါကတော့ကျွန်တော်ရဲ့စာအုပ်ကျွန်တော်ရဲ့အကြောင်းလေးကနေ့ဒါလေးကိုပြောတာပါเนาะကျွန်တော်ရဲ့အဲဒီစာအုပ်ရေးတဲ့ကြီးရွယ်ချက်ကမပြည့်စုံသေးဘူးနော်အဲအမျိုးသားစာပေစုကြဖို့ရေးတာမဟုတ်ဘူးတိုင်းပြည်ငြိမ်းချမ်းဖို့ရေးတာအဲ့တော့ဒီအမျိုးသားစာပေစုကြသွားတဲ့တော့ဒီစာအုပ်ကအာတိုင်းပြည်ငြိမ်းချမ်းရေးဖြစ်စဉ်အတွက်တော့သူဟာတလန်းတိုးဝါပြီပေါ့အမှန်တိုင်းပြောလို့စင်းတော့စစ်တလန်းနှစ်လန်းသူတိုးဝါတဲ့သဘောရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအတမန်တော့အရတော်သားတွေပဲလေတော်သားတွေပဲဆိုတော့ဆယ်လီလည်းမဟုတ်ဘူးနာမည်ကြီးစာရေးဆရာတွေလည်းမဟုတ်ဆိုတော့အဲဟိုလူတွေကကျွန်တော်တို့ကတန်ဖိုးမရှိဘူးလေနော်တန်ဖိုးမရှိတော့ကျွန်တော်တို့ဒီစာအုပ်ကလည်းတန်ရေးတဲ့လူကတန်ဖိုးမရှိတော့ဆယ်လီလည်းမဟုတ်တော့ဒီစာအုပ်ကလည်းတန်ဖိုးမရှိဘူးဖြစ်တာပေါ့အဲဒီလိုမျိုးဖြစ်တာပေါ့ဒါရိုးရိုးသားသားပြောတာပါနော်ဆိုတော့အခုတော့ဒီအမျိုးသားစာပေစုပေးလိုက်တော့ဒီစာအုပ်ကတန်ဖိုးရှိသွားတယ်အဲဒီလိုမျိုးပြောချင်တာတန်ဖိုးရှိသွားတဲ့အခါကျတော့ကျွန်တော်တို့ရဲ့မိတ်ဆွေတွေပြည်သူတွေအဲ့ဒီဓာရီဘုံမှာအာယုံရောက်လာတာအာယုံရောက်လာတဲ့ဆိုရင်အဲဒါကိုဖတ်ကြတော့မယ်အဲ okay ဖတ်ပြီးဆိုလို့ရှိရင်ကျွန်တော်ပြောတဲ့ကျွန်တော်အဲသိစေခြင်းနဲ့ဒီအသွေးအမြင်တွေအသိအမြင်တွေသူတို့ကျေလာတော့မယ်အဲ့ဒါဆိုရင်အဲကြီးကားတွေအများကြီးပေါ်လာလိမ့်မယ်လို့ကျွန်တော်ယူဆတယ်လေနော်ဒါဆိုရင်ဒါကျွန်တော်သွားတဲ့ကျွန်တော်အခုခဏလိုက်ပြောနေတာတွေဒီစာအုပ်ရေးတာတွေဒီ trend ကိုကျွန်တော်သွားတချို့ကိစ္စတွေကအရင်လောလို့များဖြည်းဖြည်းချင်းလုပ်ယူတာအဲဒီလိုမျိုးကိုလိုရအောင်တဖြည်းဖြည်းချင်းတွန်းပို့တယ်ဖြည်းဖြည်းချင်းဆွဲယူတာကျွန်တော်အဲ့ဒီဒီကနေ့ live ပြောနေတာတွေဒါမျိုးတွေကအဲ့ဒီအတွက်တွားနေတာเนาะဆိုတော့ကျွန်တော်တို့ရဲ့စာအုပ်ကတော့အားလုံးရှားမှာဟိုစာအုပ်အခုပြန်ရိုက်နေပြီကျွန်တော်ကရန်ကုန်မှာတရက်နှစ်ရက်ကြာသွားတယ်အဲ့တပုံအကြလေးတွေရှိတယ်ကျွန်တော်ပြန်ပြန်ဖတ်တော့ပြန်တွေ့တွေ့တော့အဲ့ဒါလေးတွေကျွန်တော်မှတ်ထားပြီးအခုတစ်ချိန်ရတော့အဲ့ဒါလေးအကုန်လုံးပြင်တော့တော်တော်နေသွားမယ်လို့ထင်တယ်လေဟိုအမှန်တိုင်းပြောမရှိသလောက်ဖြစ်သွားလိမ့်မယ်အဲအဲ့ဒါဆိုပူကောင်းသွားတာပေါ့ဒီစာအုပ်လေးကနော်အဲပြီးလို့ရှိရင်တော့ကျွန်တော်ရဲ့မိတ်ဆွေတွေဟိုလက်ထဲရောက်မှာပေါ့ဗျာဒီလိုမျိုးပြောချင်တာပေါ့စာအုပ်တွေကိုအခုလောလောဆယ်မှာဘယ်မှာဆဝယ်လို့မရဘူးဒီစာအုပ်ကအခုအရန်ဝဲဟိုမေးနေကြဟိုမဟုတ်စာအုပ်လည်းမရှိတော့ဒီမှာတော့မှတက်ရအောင်ဒီတက်ရအောင်မှကျွန်တော်ပြင်ရအောင်အဲ့ခုနကတော့မှားတယ်ဆိုတော့တချို့သောအမှားတွေကိုကျွန်တော်ပြင်လို့ရတယ်ဆိုကျွန်တော်အဲဒီပုံစံ၄မျိုးနဲ့ပြင်ရတယ်ဒီမှာအဲ့ဒါမျိုးနဲ့ပြင်တယ်ပြင်ပြီးတော့မှပြင်တယ်ဆိုတော့တက်ရရလေးလည်းဖြစ်အောင်ပြင်ရတာနော်ဆိုတော့အဲ့ဒါကိုအုပ်သုံးတော့လို့ကျွန်တော်ကအော်၃နောင်လုံးနေပါအောင်ကျွန်တော်ပြင်တာပေါ့တချို့ကလည်းလက်လုံလာတယ်မတွေ့ဟိုအရက်ချက်ခင်ပို့လိုက်တာတွေကမပြင်လိုက်ရအောင်နောက်မှတွေ့တော့အဲ့ဒါတွေကျွန်တော်ကဒီစာအုပ်ကိုအဲ့လိုစေတနာထားတယ်စေတနာထားပြီးတော့မှကျွန်တော်ပြင်တာပြီးရင်ကျွန်တော်စာအုပ်တိုင်းကိုကျွန်တော်က
ကျွန်တော်လက်မှတ်ထိုးတယ်လက်မှတ်ထိုးတယ်ဆိုတာကိုသိတယ်ကိုရေးတဲ့စာအုပ်ကတစ်ချိန်ကြာရင် तू ကအာဒီတိုင်းကိုကိုရဲ့လက်စာအုပ်ကိုသိတယ်နော်ဒီစာအုပ်ရဲ့ဒီစာအုပ်ကိုတော်ရုံရည်မှန်းချက်နဲ့ရေးတာမဟုတ်ဘူးခုနကတော့အတိုင်းပြီးငြိမ်းချမ်းရစေနိုင်ဖို့အတွက်အထောက်အကူပြုတဲ့စာအုပ်အဖြစ်ဖြစ်လာအောင်ကိုကရေးတာလေရေးတယ်ဆိုတော့ဒီစာအုပ်ရဲ့လာရကိုကသိတယ်တစ်ချိန်ကြာရင်ခင်ဗျားတို့အိမ်ဦးကမှထိုင်ဟိုဟိုထိုင်ကြတော့မှာဒီစာအုပ်အဲခိုင်ဟိုအဲ့လိုပြောတော့နည်းနည်းလေးမြင့်သွားတယ်နော်အဲဆိုတော့တန်မိုးရှိတယ်ဒီစာအုပ်ကြောင့်ငါတို့တွေအဖြေအဲဒီတိုင်းပြည်ငြင်းငြင်းသွားတဲ့ဆိုတာတော့မျိုးထီလောက်နှီးပါ့ကိုဒီစာအုပ်ကတန်မိုးရှိတာဆိုတော့အဲ့ဒါကြောင့်မို့ကျွန်တော်ကကျွန်တော်ရဲ့စာအုပ်တိုင်းမှာကျွန်တော်လက်မှတ်ထိုးပြီးလက်မှတ်ထိုးတယ်နော်အဲအဲ့ဒီအလုပ်ကြီးကတော်တော်တနင်္ဂနွေထိုးလို့တနင်္ဂနွေလက်မှတ်ထိုးလို့ဆိုရင်25အုပ်ပဲပြီးတယ်ဘာသာစာရေးရတယ်အဲ့ဒါမှဘာသာရေးရလဲဆိုတော့အရွှေတော်ဤအရွှေတော်ဤမုံမြတ်တော်တိုင်းပြည်ချစ်စိတ်သည်မြမပြည်ငြိမ်းချမ်းရေးအတွက်အထောက်အပံ့ကောင်းဖြစ်ပါစေတည်းမေတ္တာများစွာဖြင့်ဆိုပြီးတော့ကျွန်တော်အောက်ကလက်မှတ်ထိုးလိုက်တယ်အဲ့လိုလက်မှတ်ထိုးလိုက်တာအဲ့လိုခုနကပြောတဲ့ဥစ္စာကိုရေးပြီးလက်မှတ်ထိုးလိုက်တာတဏှာကြီးကို25အုပ်ပဲပြီးတယ်တဏှာကြီးကို25အုပ်ပဲပြီးတယ်အဲ့ဒါကျွန်တော်အတိအကျအချိန်နဲ့ပတ်တာတို့ပေမဲ့ကျွန်တော်အဲ့အုပ်3000လုံးကိုထိုးတယ်အဲ့အုပ်3000လုံးနှီးပါးကိုကျွန်တော်ပြင်တယ်ဒါကိုဘာကြောင့်ခဲ့ပြောလဲဆိုတော့ဒီစာအုပ်ပေါ်မှာကျွန်တော်အရန်တန်မှုထားတယ်ပစ္စလက္ခဘရောမလို့ဘူးကျွန်တော်အကျင့်ပဲဒီစာအုပ်ဒီနေမှာမဟုတ်ဘူးကျွန်တော်အလုပ်တွေတာဝန်ထမ်းဆောင်တဲ့နေရာမှာပြည့်ကိုငငယ်တွေရနဲ့အလုပ်တစ်ခုလုပ်ရင်အာဟိုဘယ်ပြီးစလွယ်တစ်ခုမှမလုပ်ဘူးကိုအားထုတ်လို့ရတာတွေအကုန်လုံးရတဲ့အားတွေအကုန်လုံးစိုက်ထည့်ပြီးတော့စေတနာအမြင့်ဆုံးနဲ့လုပ်တာဆိုတော့အဲကျွန်တော်ရစာအုပ်တိုင်းမှာကျွန်တော်အဲခုနကတော့လက်မှတ်ထိုးတယ်အခုတော့နောက်ထပ်ရိုက်တဲ့စာအုပ်ဆိုတော့အဲ့ဒီခုနကတော့ပြောတဲ့အွှေတော်ဤမွန်မြတ်တော်တိုင်းပြည်ချစ်စိတ်သည်မြမပြည်ငြိမ်းချမ်းရေးအတွက်အထောက်ပံ့ကောင်းဖြစ်ပါစေသတည်းဆိုတဲ့စာအုပ်တော့ကျွန်တော်ကရေးပြီးတော့အဲ့ဒါကိုခုနကတော့တခါလေထည့်ပြီးတော့မှလိတ်ထုတ်လိုက်တာအောက်မှာပဲကျွန်တော်လက်မှတ်ထိုးတော့မှာဘာလို့အဲ့ဒါရေးတာတော်တော်ကြာတယ်ဟိုဒါတော့လက်ရေးကမလှလို့လက်ရေးလက်လာရေးလို့ကတော့ကျွန်တော်ထင်တယ်ဟိုတဏှာကြီးမှာ56အုပ်ပဲပြီးလိုက်မယ်ဟိုရေးစားရေးသလိုရေးတဲ့လက်ရေးမျိုးဆိုရင်ဘယ်လိုမှအဲ့ဒါမျိုးပေါ့ကျွန်တော်အချိန်နဲ့အများကြီးပေးရတယ်အဲ့ဒါတော့တခါတည်းပဲတခါရေးပြီးတော့အဲ့ဒါကိုအဲဒီစာအုပ်ထဲမှာတခါတည်းထည့်လိုက်တာပုံနှိပ်တဲ့နေရာမှာတခါတည်းထည့်လိုက်ပြီးတော့မှစာအုပ်တွေအားလုံးတော့ကျွန်တော်လက်မှတ်ထိုးပြီးဘာကြောက်လဲဆိုတော့အိမ်ဒီမှာရှိတဲ့အခါမှာစာရေးသူရဲ့စေတနာဘယ်လောက်ထိထည့်တာလဲဆိုတာကိုသိစေချင်တယ်ကျွန်တော်အဲ့ဒါလေးနောက်တစ်ခုမေတ္တာရက်ခန့်ကျင်တာကကျွန်တော်ဒီစာအုပ်မှာကျွန်တော်ရဲ့ profile မထည့်ဘူးအဲစာအုပ်ထုတ်မယ်ပြင်တဲ့အခါကျတော့အဲ့ဒီမှာမိတ်ဆွေတစ်ယောက်နှစ်ယောက်ကပြောတယ်profile ထည့်ရမယ်တဲ့စာအုပ်ရဲ့အနောက်ကျော်မှာကျွန်တော်ရဲ့အပုံနဲ့ကျွန်တော်ရဲ့ကိုယ်ရေးအချင်းပေါ့ဗျာဒါတွေကိုအထည့် profile ပေါ့ဒီလိုမျိုးပြောတယ်ကြံပေးတာကျွန်တော်ကမထည့်တာတမင်မထည့်တာဘာကြောင့်လဲဆိုတော့ကျွန်တော်ဓာတ်ပုံကြီးကသဆုပ်နေမယ်ကျွန်တော်ရဲ့ profile ကျွန်တော်ရဲ့ကိုယ်ဟိုအကြောင်းပေါ့ဗျာဒါကြီးကသဆုပ်နေမယ်ဒီစာအုပ်ကအဲ့ဒါတွေသဆုပ်လို့မကောင်းတဲ့စာအုပ်အဲကျွန်တော်ကအစတယ်ကျွန်တော်စနစ်ကြတယ်လေကိုစာအုပ်ရဲ့လာရကိုကတည်တယ်စေတနာကိုထားရစေတနာအဲ့ဒါမျိုးပေါ့ဒီစာအုပ်ထဲမှာငါကိုရဲ့ပုံကြီးနဲ့ကိုရဲ့ profile နဲ့သွားရှုပ်နေမှာဆိုလို့စာအုပ်ကိုဟိုဘာခေါ်မလဲရေးရတာတွေကအနှစ်တွေပဲလေအဲ့အနှစ်တွေပါကိုကဘာမှတန်ဖို့မရှိတဲ့ဂျုံနဲ့ဘာမှတန်ဖို့မရှိတဲ့ကိုရဲ့ဘဝအကြောင်းလေးကိုသွားပြီးတော့မှထည့်ဒါမကောင်းလို့ကိုကဒီစာအုပ်ရဲ့တေးသိမ့်သွားမှာဆိုလို့အဲအဲ့ကြောင့်ကျွန်တော်မထည့်တာနော်အဲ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 လေးလေတချို့ကမေးနေလို့ဆရာအဲ့ဒါဆရာရဲ့ပုံလေးဘာညာဆိုတော့အဲမဟုတ်ဘူးကျွန်တော်ဆရာလည်းမဟုတ်လေတော့ဟိုအမှန်တမ်းပြောရင်တော့ဒီစာအုပ်ကအဲအဲ့လိုမျိုးကျွန်တော်ကြောက်အဲ့လိုမျိုးဖြစ်သွားမှာဆိုလို့ဒီစာအုပ်ကိုကျွန်တော်အဲ့လောက်ကြီးကျွန်တော်တန်မှုထားတယ်နော်ဆိုတော့မိတ်ဆွေများခဏတော့တီးခတ်မိပါကျွန်တော်ချင်းနဲ့လေနောက်10ရက်15ရက်ဆိုရင်စာအသေးတွေထွက်လာမှာထွက်လာတဲ့အခါကျတော့ကျွန်တော်ရဲ့မိတ်ဆွေတွေလက်ထဲရောက်မှာကျွန်တော်မှာစာအုပ်5000ရှိတယ်ဒီ5000က
ကျွန်တော်အမြဲတစ်ခဲပြောရလေစာအုပ်ဒုတိယအကြိမ်ထုတ်တဲ့စာအုပ်9000စီအဲ့ဒီ9000ကဟိုစာအလှဆင်ရလှူတာလှူဆင်ရလှူတော့အနံမဲ့တော့မထည့်ပြောတော့ဘူးကျွန်တော်ဟိုအကို9000နဲ့နာမည်သူနာမည်ထည့်ပြောအန်ဒီရဖြစ်မှာဆိုလို့ကနော်သူတချို့ကလည်းကြိုက်တာရှိတယ်မကြိုက်တာလည်းရှိတယ်ဟိုသူတို့ရဲ့ပတ်ဝန်းကျင်မှာဟိုမျိုးမျိုးလူတွေကအမျိုးမျိုးစီတော့ဒီခက်ကမကောင်းတော့အဲဒါမျိုးပေါ့ဒီစာအုပ်လှူရမလားဆိုပြီးပြဿနာဆိုင်နေတဲ့လူတွေရှိကောင်းရှိနိုင်တယ်ဆိုတော့အဲ့ဒီစာအုပ်ကကျွန်တော်ပြောတဲ့တက္ကသိုလ်ကျောင်းသားတွေအာဒီလိုမျိုးပေါ့ဆရာအတက်တင်တို့နော်ဘီဒီတို့ခုနကတော့စကိုင်းရွာတက်ကြီးကအဲဒီတိုင်းသားလူရွယ်ဖွံ့ဖြိုးတိုးတက်ရေးတက္ကသိုလ်လာပါတယ်အဲ့ဒါမျိုးတွေပေါ့ဗျအဲ့ဒါတွေဟိုစားဖြစ်မယ်အချင်းတောင်တွေပါတယ်ပေါ့ဒါပေမဲ့စာအုပ်9000တော့အဲ့ဒါမျိုးတွေအများကြီးမဖြတ်နိုင်ဘူးလေနော်ဒါပေမဲ့နိုင်တယ်လို့ပေါ့နောက်တော့လည်းဒီလိုမျိုးတွေအဲလှူမဲ့လူတွေပေါ်လာနိုင်တာပေါ့ဗျာကျွန်တော်ကလည်းကျွန်တော်စာအုပ်ထုတ်တယ်ပထမအကြိမ်ကတော့ဟိုအကောလို့အလှူတဲ့အတန်းသဘောပဲအလှူလှူလိုက်တာများတယ်ဗျာနော်ဟိုအရင်ကပိုင်ပျောက်သွားအရင်တော့မှဘယ်ရောက်မှမသိထားလိုက်ကျွန်တော်အဲ့ဒါပတ်စံပြန်ရဖို့မဟုတ်ဒီရချက်ကကျွန်တော်ရဲ့ပြည်သူတွေဂျားထဲမှာဒီစာအုပ်နဲ့ပတ်သက်ပြီးတော့အတွေးအမြင်တွေအများလူတိုင်းနှီးပါးဝင်သွားအောင်ကျွန်တော်ကလုံမဲ့ကျွန်တော်ရဲ့ဥစ္စာပေါ့ကြီးမန်းချက်ပေါ့အဲ့မျိုးလှုပ်လိုက်လို့ရှိရင်အဲခုနကပြောတဲ့တိုင်းချက်ပြည့်ချက်တွေပါညာဒါတွေမဖြစ်တော့ဘူးပေါ့ဗျာဒီလိုမျိုးကျွန်တော်ကတွေးတယ်နောက်ဆိုရင်နောက်မျိုးဆက်တွေမှာအဲဒါမျိုးကျွန်တော်ကတွေးတယ်လေအဲ့တော့ကျွန်တော်ဖြည်းဖြည်းချင်းလုပ်မှရမှာကို့မှာကဟုတ်လားစာအုပ်တွေအများကြီးရိုက်ပြီးတော့မှတအိမ်တအုပ်ဝေနိုင်တဲ့အဆင့်လည်းမရှိလေနော်အများကြီးနော်အဲ့တော့ကိုကအဲဒီလိုမျိုးပေါ့